မင်္ဂလာပါရှင် DPPO မြန်မာကြားရဲ့ည7:00နာရီခန့်နောက်ဆုံးရမြန်မာသတင်းကမ္ဘာသတင်းနဲ့အခုဆက်ရင်းတွေကိုဆွစီတင်ဆက်ပေးပါတော့မယ်ရှင်။မကွေးတိုင်းကံကောမြို့နယ်ကံကျေးရွာမှာရှိတဲ့နေအိမ်တွေကိုကံကျေးရွာတွင်းကရဲစခန်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကဇွန်လ14ရက်နေ့မနေ့ပိုင်းကစပြီးမိရှို့ဖျက်ဆီးခဲ့ကြတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီကံကျေးရွာမှာအင်ချီ2000ဝန်းကျင်ရှိပြီးအခုလိုမိရှို့ဖြစ်စီတဲ့အတွက်ဒေသခံ1000ဝန်းကျင်ဟာဘေးလွတ်ရာဒေါက်တောင်ဒေသတွေကိုထွက်ပြေးတင်းရှောင်နေကြရပြီးစစ်ကောင်စီတပ်ဖွဲ့တွေကအိမ်တွေထက်ကပစ္စည်းတွေကိုယူဆောင်နေတယ်လို့ဒေသခံတွေကဆိုပါတယ်။လက်ရှိမှာစစ်ကောင်စီတပ်ဖွဲ့တွေကကံကောနယ်ကိုအင်တာနက်လိုင်းတွေဖြတ်တောက်ထားတာ7လဝန်းကျင်ရှိပြီးဖြစ်သလိုစစ်အင်အားလုံးရင်းနဲ့ထုတ်စစ်ဆင်နေတာလည်းဖြစ်ပါတယ်။ရတလောကန့်ကွန်တဲ့အတွင်းမှာစစ်ရေးတင်းမာနေတဲ့အတွက်ဒေသခံတွေအနေနဲ့စစ်ကောင်စီနဲ့ထိုက်ရိုက်ထိတွေ့တာမပြုလုပ်ဖို့နဲ့ဘေးလွတ်ရာမှာနေထိုင်ဖို့တော့ပြည်သူ့ကာကွယ်ရေးတာဝန်ခံတွေကသတိပေးထားပါတယ်ရှင်။ရန်ကုန်မြို့နယ်ညောင်လေကျေးရွာမှာစစ်ကောင်စီတပ်တွေကဒေသခံ9ယောက်ကိုမိရှို့တပ်ပြီးနေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့ပါတယ်။ဒီသတင်းကိုခိုင်ပန်းတို့ပေးပို့ထားပါတယ်ရှင်။ရန်ကုန်မြို့နယ်ညောင်လေကျေးရွာမှာစစ်ကောင်စီတပ်တွေကဒေသခံ9ယောက်ကိုမိရှို့တပ်ပြီးနေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့ပါတယ်။ဒီသတင်းကိုခိုင်ပန်းတို့ပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းမြို့နယ်တောကြောင်လေးကျေးရွာရှိအင်ချေ100လောက်ကိုစစ်ကောင်စီတပ်ဖွဲ့နဲ့ပြည်စော်တီပူပေါင်းအဖွဲ့တွေကဇွန်လ14ရက်နေ့မနေ့ပိုင်းကမိရှို့ဖျက်ဆီးသွားပြီးစစ်ပြည်သူ6ဦးရဲ့အလောင်းကိုလည်းတွေ့ရှိထားတယ်လို့ချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ချောင်းဦးရီဗော်လူရှင်းကထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ဖွဲ့တွေနဲ့ပြည်စော်တီအဖွဲ့တွေဟာတောကြောင်လေးကျေးရွာကိုဇွန်လ12ရက်နေ့ကဝင်ရောက်လာပြီးညအိတ်တက်ဆွဲထားတာပြည်သူတွေနေအိမ်ရှိဖို့တန်ပစ္စည်းတွေကိုယူဆောင်သွားတဲ့အပြင်ပြန်ထွက်မှကျေးရွာကိုမိရှို့သွားခဲ့တာလို့သိရပါဗျ။ရွာထဲဝင်လာကြတဲ့ကတနတ်တွေဖောက်ပြီးပြည်ဝင်လာတာဖြစ်ပြီးရွာမှာရှိတဲ့ပြည်သူတွေအုပ်ပြေးရကြအောင်ကြံခဲ့တဲ့ကျေးရွာပြည်သူတချို့ကိုလည်းဖမ်းဆီးနှိပ်စက်တာတွေရှိကြအောင်ရွာမှာစိတ်ကြိုက်မှွေပြီးပြည်သူပိုင်ဆိုင်တဲ့ဖို့တန်ပစ္စည်းအကုန်သိပြီးသူတို့ထွက်သွားကြောင်းနဲ့ဓာတ်ပြင်ကျေးရွာကပြည်သူ6ဦးရဲ့အလောင်းကိုတွေ့ထားပြီးကျေးရွာပြည်သူတချို့လည်းပျောက်ဆုံးနေကြောင်းကျေးရွာဒေသခံတဦးကပြောပါရယ်အဲ့ဒီတွေ့ရှိရတဲ့အလောင်း6လောင်းထက်ကအလောင်း9လောင်းဟာမိရှို့အသက်ခံထားရတဲ့အလောင်းတွေဖြစ်ပြီးကျေးရွာဖျားကစစ်ကြမ်းမာရေးမကောင်းသူကိုအောင်ပိုင်ကိုလည်းစစ်ကောင်စီတပ်ဖွဲ့တွေကတတ်ထားခဲ့တယ်လို့ဆိုပါရယ်ထောင်မြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ကမိရှို့ဖျက်ဆီးခဲ့တဲ့ဒီမှာပေါင်း7ရာရှိပြီဖြစ်ပြီးရာကြီးတော်ဝေယစိပကံအင်းမရွှေလေဒပယ်အင်းကုန်းတာနကဘူဖတ်လွေမကြီးတန်းနဲ့တော့ကြောင်းလေးကြီးရတော့ဖြစ်တယ်လို့တောင်းပြနယ်ပြည်သူ့ကာကွယ်တပ်ဖွဲ့တောက်ရီဗော်လူရှင်းကထုတ်ပြန်ထားပါတယ်ရှင်ပလဲမျိုးဘော်ကိုကြောက်မြတ်ယတနာဓမ္မမဟုတ်လက်နက်တွေတင်ဆောင်လာတယ်လို့ယူဆရတဲ့စစ်ကားစီးတရားကျော်ရရှိနေပြီးဒေသခံတွေနာမကပ်ရဲအောင်ပြစ်ခတ်ချောင်းလန့်နေပါတယ်။အကွေးတိုင်းမြန်မြို့နယ်မကြီးလေးပင်ရွာမှာတွန်လှန်ရေးအတွက်စီယုံဟောပြောနေတော့လက်နက်ကြီးတွေနဲ့အကြမ်းဖက်ပြစ်ခတ်တာခံခဲ့ရတယ်လို့ကျေးရွာများတွန်လှန်ရေးတပ်ဦးကပြောပါတယ်။ဒီသတင်းကိုသူတချမ်းသာပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းပလဲမြို့ပေါ်ကိုကြောင်းမြေရဏဒါမှမဟုတ်လက်နက်တွေတင်ဆောင်လာတဲ့စစ်ကားအစီးတရာကျော်ရောက်ရှိနေတယ်လို့ဒေသခံ PDF ကောင်းဆောင်တယောက်ကခန့်မှန်းပြောဆိုပါတယ်စစ်ကားတွေဟာကြောက်စိမ့်နဲ့ရွှေထွက်တဲ့ခန်းဒီနဲ့ဟုံးလင်းမျိုးနယ်တွေဘက်ကထွက်လာတာဖြစ်တဲ့အတွက်အဖိုးတန်ကြောင်းမြေတွေတည်လာတာလားဆိုပြီးဒေသခံတွေကယူဆနေပါတယ်စစ်ကားတွေကိုမိုးကတာလပတ်တွေနဲ့အုပ်ထားတဲ့အတွက်အထဲကိုမမြင်နိုင်ပဲကားတွေနားကိုပြည်သူတွေမကပ်ရအောင်စစ်သားတွေကပြစ်ခတ်ခြောက်လန့်တာတွေပြုလုပ်နေတယ်လို့ဆိုပါတယ်ဒီကြောင်ရှိပြန်ကြောကျွန်တော်ဒီနေ့မှာရှိပြန်ကြောလေဆိုတာအရင်ပြကြရတာကတရားချုပ်ကြည့်လို့လာအခုပလဲမျိုးပေါ်မှာရောက်နေကြတယ်ကျွန်တော်ကတော့ဒီဟိုမင်းဘက်ကလည်းတုံးနေတာတဲလာတယ်လို့ခံမှန်းတာတာပဲတော့ကျွန်တော်တော့ဟုတ်မဟုတ်တော့လိကြကျွန်တော်ညွှန်လိုက်တယ်မိုးကရောလာတယ်ပေါ့တားရင်ရင်းနှန်းတဲ့ဒီပလဲမျိုးကတနက်ပိုင်းဖွဲ့စည်းဖြစ်တဲ့ရဲစခန်းကလည်းရွှေပြောင်းလေးရောက်ရှိတယ်အဲ့ဒီလူတွေလည်းဒီရင်းနှန်းနဲ့လိုက်မလို့သတင်းကြတာပဲကျွန်တော်ခံမှန်းကြတော့ပဲဖြစ်မယ်အတိအကျရေအောင်ဘာလို့မလို့အနည်းချက်ကြည့်လို့မရခဲ့ဘူးကားတော့မဟုတ်ကြဒီပစ္စည်းပါတဲ့ကားတွေလောက်နဲ့ဇမယံကတော့အချို့ကားတွေကိုဈာညာပြီးအုပ်လာတဲ့ပုံစံမျိုးဖြစ်။ဘလဲမျိုးနဲ့ဆောက်ဝင်ပါပြီဆိုခဲ့ကျွန်တော်ဒါပုံတော်နဲ့အုပ်ဆင်းပါကျွန်တော်ဒီကောင်လေးအဲ့နေရာကြီးကရင်ကလေးကဒါတိုက်ခတ်ချင်းခန်းနေရတာပေါ့နော်။အတော့တိုက်ခတ်ချင်းခန်းတဲ့နေရာတွေကိုကားတွေကိုနောက်ကသွားပြီးဒီကောင်လေးချီရရှောက်တယ်ခင်ဗျ။ချီရနေပွိုင်
ဒီကတော့ပါတယ်မိုင်းချဝီရောနော်မိုင်းချဝီရဲ့ချန်နယ်ရဲဘော်တွေကတော့မိုင်းချဝီကိုတာပြည့်ဖွဲ့ကဖျက်နေနေရာယူပြီးတော့အကုန်လုံးလက်လည်းလိုက်လာတယ်။လိုက်လာတော့ဒီကျွန်တော်တို့ရဲဘော်တွေကလုံကဘာတစ်ခုမှလုံးလုံးမရခဲ့ဘူးဗျ။ပလဲမျိုးနယ်နဲ့ကရက်မကွေးတိုင်းမြိုင်နယ်မကြီးလေးပင်ရွာမှာဒေသခံကာကွယ်ရေးတပ်တွေကဂျွန်လ17ရက်နေ့မှာဟော့ပြောစီအုံမွေးပြုလုပ်နေတဲ့တည်ထင်းပေါက်ကြပြီးစစ်ကောင်စီကလက်နက်ကြီးတွေနဲ့အကြမ်းဖက်ပစ်ခတ်တာကိုခံခဲ့ရတယ်လို့မြိုင်မျိုးနယ်ကြီးရွာများတော်လှန်ရေးတပ်ဦး NVRF ခေါင်းဆောင်ကပြောပါတယ်။အပြန်အလှန်ပစ်ခတ်မှုတွေကြောင့်စစ်သား၄ယောက်သေဆုံးခဲ့ပြီး PDF တွေနဲ့ရွာသားတွေထွက်ခွာသွားပြီးနောက်မှာစစ်တပ်ကမကြီးလေးပင်ရွာကိုဝင်ရောက်မီးရှို့ခဲ့တာကြောင့်အင်ဂျင်180ကျော်တဲ့ကနေ9လုံးထပ်မင်းပျက်စီးဆုံးရှုံးခဲ့ပါတယ်။ရွာထဲမှာတက်ကြီးရွယ်ကိုတချို့နဲ့မတန်ဆွမ်းတချို့ကြံခဲ့ပေမဲ့သူတို့ရဲ့တည်င်းကိုအကြည့်ချမသိရသေးဘူးလို့ဆိုပါတယ်။တုံးကြီးရနေရပေါ့ဗျာကျွန်တော်တို့ဒီရွာတရွာဖြစ်တဲ့ကန်ဒီရွာနာကကြီးလေးပင်ဆိုတဲ့ရွာလေးကိုကျွန်တော်တို့ကအတူတူတွေ့ဆုံပွဲသွားတဲ့အခါမှာကျွန်တော်တို့ရဲ့အစည်းအဝေးလေးကို12နာရီမှာစတယ်။အဲဒီမှာကျွန်တော်တို့ဒီတည်င်းပေါက်ကြသွားတဲ့အတွက်ဒီခွေးတွေက30နာရီလောက်လာပြီးတော့ကြီးလေးပင်ဘက်ကိုစစ်ကြောင်းထိုးတာပေါ့။စစ်ကြောင်းထိုးတဲ့အခါမှာကျွန်တော်တို့ရဲ့ကင်းပုံးတွေတွေ့ပြီးတော့ကျွန်တော်တို့မိုင်းဆွဲတိုက်ခိုက်တယ်မိုင်းမိသွားတယ်ဆိုတော့၃ကောင်ကြားတယ်အဲဒီနောက်သူတို့ကလက်နက်ကြီးနဲ့ပြန်ဖြစ်တယ်ပြန်ဖြစ်တဲ့အခါမှာကျွန်တော်တို့ကလေးတွေကထပ်ပြီးတော့အော်တိုနဲ့ကျွန်တော်တို့တိုက်ခိုက်တဲ့အခါမှာတကောင်ကြားတယ်အဲဒီနောက်ကျွန်တော်တို့ဦးမေးကိုဖြတ်သိမ်းပြီးတော့လူမှုတွေကိုခင်းခင်းလေးနဲ့နေရာမှာကျွန်တော်တို့ပို့ဆောင်ပြီးတော့ပြန်ဆုတ်လာတဲ့အချိန်မှာမကြီးလေးပင်ကြီးပါဘူးခွေးတွေကဆက်ပြီးတော့မီးရှို့တယ်ပြည်သူတွေကတော့အဲဒီထက်မှမတော်နိုင်တဲ့ဟိုတော့ကိတာတွေကြံတယ်အပေါ်ပွားတွေကြံနေတဲ့အတွက်သူတို့ရဲ့နောက်ဆုံးချိန်တွေတော့ကျွန်တော်တို့စုံလန်းနေတယ်ဖြစ်ပါတယ်မန္တလေးတိုင်းမင်းရခရိုင်ငန်းစုံမြို့ကရှေးပတ်ချံစစ်စေးဂိတ်ကို0ပျောက်ကြားတပ်ဖွဲ့ကဂျွန်လ14ရက်မနက်9နာရီခွဲဝန်းကျင်မှာမိုင်းခွဲတိုက်ခိုက်ခဲ့တာကြောင့်စစ်သား1ယောက်သေဆုံးပြီး2ယောက်ပြင်းထန်ဒဏ်ရာရခဲ့ပါတယ်။စစ်ကောင်စီဂိတ်တွေလမ်းကြောင်းတွေနဲ့စခန်းတွေကိုစစ်တိုက်တိုက်ခိုက်ဖို့အစီအစဉ်ရှိတဲ့အတွက်အဲ့ဒီနေရာတွေနဲ့ဝေးဝန်းနေကြဖို့0ပျောက်ကြားတပ်ဖွဲ့ကောင်းဆောင်ကပြည်သူတွေကိုမေတ္တာရပ်ခံထားပါတယ်။စစ်သားတွေကစစ်စေးဂိတ်ကနေအဝင်အထွက်ကားမှန်သမျှစီကပတ်စံအတင်းတောင်းနေတာကြောင့်အခုလိုတိုက်ခိုက်တာလို့ဆိုပါတယ်။ဒီကောင်တွေကအခုကြီးရက်နေပိုက်ဆိုပို့ဆိုးတယ်ဒီဝင်လာတဲ့ကားတွေပတ်စံတော့လာတော့ပါဘူးကျွန်တော်တို့အဲ့ဒီဘက်ကနေပြီးတော့မျက်မုံးကျိုးနေတာတော့တော်တော်ကြာပြီပေါ့ဗျာအချိန်ပြီးတော့ကျွန်တော်တို့လုပ်ခဲ့တာပြည်သူဒုက္ခပေးနေတဲ့ကောင်တွေပေါ့အဲ့ဒါကြောင့်ကျွန်တော်တို့ထိထိရောက်လုပ်ခဲ့တာပါဗျာဟုတ်ဒီဝင်လာကားတွေကတော့ပတ်စံတော့နေတာရက်နေပိုက်ဆိုပို့ကျဲတယ်ပေါ့ဒီကောင်တွေကရက်နေပိုက်ကတော့ဘီယာဖို့ဆိုပြီးတော့ကိုတောင်းလာဗျာအလိုမျိုးတွေကျန်နေတာတော့သိရတယ်အမောင်းပမာဏတော့ကျွန်တော်တို့လည်းမပြောပြနိုင်ဘူးမန္တလေးစကိုင်းနဲ့မကွေးတိုင်းက PDF တွေဟာအချင်းချင်းမဟာမိတ်ဖွဲ့ပြီးရွေးလျားသွားလာတဲ့စနစ်နဲ့စစ်ကောင်စီလမ်းကြောင်းတွေတပ်စခန်းတွေကိုပူးပေါင်းတိုက်ခိုက်နေတာပါတိုက်ပွဲတွေအကြမ်းဖက်မှုတွေကြောင့်ဖြစ်ပွားခဲ့တဲ့ဒေသမှုတွေနေမီးလောင်နဲ့အရေးအတွက်တွေနဲ့ပျက်စီးဆုံးရှုံးမှုပမာဏတွေကို GDP ကတိကျအကြည့်မပြုနိုင်သေးပါဘူးစစ်ကောင်စီသတင်းပြန်ကြားရေးကတော့အကြမ်းဖက်မှုတွေကိုသူတို့လုပ်တာမဟုတ်ပဲ PDF တွေကကျူးလွန်လာတာဖြစ်တယ်လို့ပြန်လည်ဆွဆွဲလေးရှိပါတယ်ကျွန်တော်တုဒ္ဒချမ်းသာပါမြန်မာနိုင်ငံမှာမတရားအာဏာသိမ်းတနှစ်ကျော်ကာလစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုကြောင့်နိုင်ငံကျော်အပြစ်မဲ့အဆုံးပြည်သူ1942ယောက်နဲ့ဖက်စီထိမ့်သိမ်းခံရသူပေါင်း1110ယောက်ထိရှိလာခဲ့ပြီးလို့နိုင်ငံရေးကျင်းသားများကူညီဆက်ရှောက်ရေးသင်း AAPP ကထုတ်ပြန်ပါတယ်ဒီစင်းဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလကနေ2022ခုနှစ်ဇွန်လ14ရက်နေ့ AAPP ကအကောက်ယူမှတ်တမ်းပြစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။အခုတက်လာရေးကအတွင်းဒီကနေ့ထိ11053ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီချက်က1132ယောက်ကတော့ထောင်နှံချမှတ်ခံထားရပါတယ်။ပြန်ကြခင်ရသူတွေထဲကအသက်18နှစ်အောက်ကလေးနှစ်ယောက်ပါဝင်83ယောက်ကတော့ပေတံချမှတ်ခံထားရတယ်လို့ဆိုပါတယ်။မြက်ခွေတည်တံချမှတ်ခံထားရသူ41ယောက်အပါအဝင်အယောက်120ကတော့မြက်ခွေပြည်တံချမှတ်ခံထားရပြီးတည်တံချမှတ်ခံထားရသူစုစုပေါင်း114ယောက်ရှိလာခဲ့ပြီဖြစ်ပါတယ်။အတလောချိန်ထိအမကနဲ့လွတ်မြောက်သူ21ယောက်ရှိပြီးတလဲလွတ်မြောက်လာသူဥယျာဉ်ကတော့336ယောက်ရှိခဲ့တယ်လို့ဆိုရတယ်ရှင်။KNU တမဟာနှင့်တောင်ငူခရိုင်တွင်ကကုထုကုထကျောင်းတွေကိုပြောင်းရွှေ့တက်ရောက်တဲ့ကျောင်းသားကျောင်းသူအရေအတွက်အရင်နှစ်ထက်တိုးလာတာကြောင့်လိုအပ်ချက်တွေများနေတယ်လို့တောင်ငူခရိုင်ကျောင်းဝန်ရှိသူကပြောပါရယ်ဒီသတင်းကိုအောင်ခန့်ကပေးပို့ချပါရယ်ရှင်စစ်ကောင်စီနဲ့ဒေသခံကာကွယ်ရေးတပ်တွေကြားတိုက်ပွဲတွေပြင်းထန်နေတဲ့စကိုင်းတိုင်းဒေသကြီးအတွင်းမှာစစ်ကောင်စီရဲ့လက်နက်ကြီးနဲ့ပစ်ခတ်တာပြည်သူတွေစီကပစ္စည်းတွေကိုလူယူတာဖက်စီတက်ဖြတ်တာရွာလုံးကျွမိရှုတာတွေဟာနေတိုင်းလိုလိုဖြစ်ပျက်နေတာပါပြီးခဲ့တဲ့မေလကုန်ပိုင်းကဆိုရင်မုံရွာခရိုင်ရာတော်မြို့နယ်မြောက်ဘက်ကကြေးရွာ6ရွာမှာစစ်ကောင်စီက9ရက်ကြာမှွေနှောက်ခဲ့ပြီးတဲ့နောက်ဒေသခံ7ဦးသေဆုံးခဲ့ပါတယ်ဒါအပြင်စစ်ပေးရှောင်တွေစီကတိန်းထောင်ရှိတန်ကျေးရှိတဲ့ရွှေငွေလက်ဝတ်ရတနာတွေကိုလူယူသွားခဲ့တယ်လို့
အဲ့ဒီကြေးရ600ကလူနေအိမ်စပတ်ကြီးစတာတွေကိုလည်းမိရှုဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ရင်အား150လောက်ဟာမေလ24ရက်နေ့ကစစ်ရှောင်းနေရာဝန်းကျင်ရှိနေတဲ့ရာတော်မြို့နယ်မြောက်ဖက်ရွှေရင်းကုန်းလေးရွာလုံမနီအင်ဂျင်တထောင်ဖုန်ကြီးချောင်းကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ဝင်ရောက်ခဲ့တာဖြစ်ပြီးအဲ့ဒီဖြစ်စဉ်မှာလူ3ဦးသေဆုံးခဲ့တယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။စစ်ကောင်စီဘက်ကအင်အားအများပြားလက်နက်ပြည်စုံနဲ့ဝင်လာတာကြောင့်စစ်ပေးရှောင်တွေကိုမကာကွယ်ပေးနိုင်ခဲ့ဘူးလို့လည်းဆိုပါတယ်။စစ်ကောင်စီကအဲ့ဒီဖုံးကြီးချောင်းဝင်းအတွင်းနှစ်ညအီသုံးရက်စခန်းချခဲ့ပြီးစစ်ပေးရှောင်တွေစီကတိုင်း2000နဲ့3000ကျားဝန်းကျင်ရှိတဲ့ရွှေငွေလက်ဝယ်ရတာတွေကိုယူဆောင်သွားခဲ့တယ်လို့ဆိုပါတယ်။အဲ့ဒီဖြစ်စဉ်မှာအသက်အရွယ်ကြီးရင်သူအဖွားကိုစစ်ပေးရှောင်မှုဖုံးကြီးချောင်းကိုလာပို့ပေးတဲ့တပ်35နှစ်အရွယ်ကိုအောင်မိုးစုသူဟာကြီတိမှန်တည်ဆုံးခဲ့ပြီးစစ်ကောင်စီရဲ့လက်နက်ကြီးချောင်းအသက်56နှစ်အရွယ်အမျိုးသားတဦးနဲ့အသက်80ဝန်းကျင်ဖွားဦးတဦးလည်းတည်ဆုံးခဲ့တယ်လို့ဆိုပါတယ်။ဒဏ်ရာရရှိခဲ့တဲ့10ဦးကိုတော့လုံခြုံတဲ့နေရာမှာစေကူတာမှုပေးနေတယ်လို့ဆိုပါတယ်။အင်းဒီမိချိုတယ်၊ညမနေသိမ့်မှုတွေလုပ်တယ်။သူတို့လက်နက်ကြီးတွေထုလို့ဆိုပြီးတော့ကျွန်တော်တို့ကြာဆုံးပြည်သူပေါ့ဗျာ။ပြည်သူတို့ကကြာဆုံးနေ။ဟုတ်ကဲ့။ဒဏ်ရာရကျွန်တော်တည်ရတော့10ဦးရှိတယ်ဗျာ။ကျွန်တော်စီရင်ကောက်ထားတာတော့ဒါရရချေဦးချိတော့တယ်ဗျာအဖေဝေလက်ဝယ်နာတော့ဒီသမီးချောင်းလေးညီနေပြီးတော့ခမန်းကြီးပေါ့ဗျာနော်ဒီ3000နဲ့3000ကြာဝယ်ကြာအနည်းဆုံးပြပါလေအဆိုးရတာဗျာဒီသမီးချောင်းနဲ့ဒီလုံးပလီအင်းကြီးတစ်ခုလည်းပါတယ်လက်နဲ့ကြည့်ကြတော့ဒီသမီးချောင်းလေးကထိသွားတာပေါ့ဒီကြည်တွေကလက်ကြည့်အစားတွေရပေါ့လေအဲ့တော့ကတော့တော်တော်စိတ်မကောင်းဖြစ်တယ်အဲ့ဒီရဒါပြင်ရွှေရင်းကုန်းလေးရောက်မှရှိနေတဲ့နေအိန္ဒိယကျော်စပါတင်ပေါင်း2000နီးပါးအပါအဝင်တခြားအဆောက်အဦတွေရှင်တွေတရိတ်ဆန်တွေကိုလည်းမိရှို့သွားခဲ့တယ်လို့သိရပါတယ်။အဲ့ဒီရပိုင်းတွင်းမှာပဲရွှေရင်းကုန်းလေးနဲ့ပတ်ဝန်းကျင်မှာရှိနေတဲ့ကြီးရွာတွေကိုစစ်ကောင်စီတပ်ကဝင်ရောက်စီးနင်းခဲ့ပြီးအုတ်ရှိကြီးရွာ၊ဆက်ကြီးရွာ၊လိန်လာကြီးရွာ၊တစ်ချူကြီးရွာ၊ဟင်းသာကြီးရွာတို့မှာရှိတဲ့ရာနဲ့ချီတဲ့နေအိမ်တွေနဲ့အတူစပါတင်ပေါင်း1000နဲ့ချီပြီးမိရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဟင်းသာကြီးရွာမှာတော့ရွာကန်လေးဦးပါဝင်စစ်ကောင်စီကတစားကန်ဖြစ်ဖမ်းဆီးလာတဲ့တခြားလူလေးဦးစုစုပေါင်း10ဦးကိုလည်းမိရှုတပ်ဖြတ်ခဲ့တယ်လို့မိရှုတပ်ဖြတ်မှုမှာတည်ဆုံသွားသူရဲ့မိသားစုဝင်တဦးကပြောပါတယ်။တည်ဆုံသူတွေထဲမှာအသက်30ကျော်အရွယ်ကိုဖိုးပြားဆိုသူလည်းပါဝင်ပြီးသူကတော့ကျန်းမာရေးမကောင်းသူဖြစ်တာကြောင့်မပြေးနိုင်တဲ့အတွက်စစ်ကောင်စီဘက်ကဖမ်းမိပြီးနှိပ်စက်မိရှုခံလိုက်ရတာလို့သူ့ရဲ့ညီဝန်းကွက်ဖြစ်သူကပြောပါတယ်။သူနဲ့အတူတရွာထဲနေအသက်30ဝန်းကျင်အရွယ်ကိုတင်မျိုးဝင်ကိုထွန်းကိုကြည်နိုင်တို့လည်းမိရှုတက်ဖြတ်ခံလိုက်ရပြီတခြားနေရာတွေကဖမ်းဆီးလာတဲ့လူအလေးဦးကိုလည်းသူတို့နဲ့အတူမိရှုတက်ဖြတ်ခဲ့တယ်လို့ဆိုပါတယ်။24ရက်25ရက်လောက်ပဲဗျာ။ဟုတ်ကဲ့။ဒါလည်းဒီလိုမနက်ကြီးထုတ်ဝင်လာတယ်။ဟုတ်မနက်ကြီးထုတ်ဝင်လာပြီးတော့သူအဲဒီလိုလေးသွားကြလာကြရင်းနဲ့အကူရောပါသွားတယ်လို့ကျွန်တော်တို့ကြားလိုက်တာ။ဒီကနည်းနည်းဟိုအဖြစ်တယ်မြန်မာရေးစီကတော့မပြီးနိုင်တာဗျာ။ဟုတ်ကောင်းဒီတော့မှလေမိရကြီးရမင်းမိရကြီးကဒီကျတက်တော့ရမယ်ဗျာအခုလိုမျိုးပြည်သူပေးတဲ့လစာကိုစားပြီးလက်နက်မရှိတဲ့ပြည်သူတွေကိုဘယ်လိုနှလုံးသားနဲ့လုံနိုင်တယ်လဲဆိုတာကိုမစင်စားတက်တော့ဘူးလို့ဒေသခံတဦးကလည်းပြောပြပါတယ်ကျွန်တော်ဒီသားမဆန်လေးတွေပြောရမှာပေါ့သူတို့ရဲ့နှလုံးသားတွေဒီအမိတရားတွေကအုံတော့ကအတိတရားတွေကဘယ်လိုအမိတရားတွေဘယ်လိုနှလုံးသားတွေနဲ့တောက်လဲကြတာကိုဒါကျွန်တော်ငင်းနေဒီကဘူးကကိုဒီပြည်သူကပြည်နဲ့လာလာဝင်စားနေတယ်ပြည်သူတွေလည်းဒီလိုလုပ်သေးတယ်ဆိုတော့အတော့မှဒီလိုလုပ်ရတဲ့ကမကြည့်ရဘူးပေါ့နော်ကျွန်တော်လည်းဒီဟိုဒီကြီးကြီးကအနေအကျားလာရင်ကိုယ်တိုင်ခံစားနေရအဲ့ဒါကြီးကလည်းသိချင်တာပါကြီးဆရာကဘယ်လိုပြောမှန်းမသိဘူးအဲ့ဒီကြီးရွာတွေကိုဝင်ရောက်စီးနှင်းခဲ့တဲ့စစ်ကောင်စီတပ်တွေဟာတပ်မကိုကိုကလို့ဒေသခံတွေကပြောဆိုကြပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်လို့စစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ထားတာမရှိသေးပါဘူး။အရသာနေအိမ်တွေမိရှုခံရတိုင်းစစ်ကောင်စီပြောခွင့်ရသူက PDF တွေလို့ဆွဆွဲလေးရှိပါတယ်။ဒေသခံကာကွယ်ရေးတပ်တွေဘက်ကတော့လက်နက်အင်အားမလုံလောက်မှုတွေကို short ချနိုင်မှုအမျိုးသားညီညွတ်ရေးအစိုးရအနေနဲ့တကယ်လို့အပ်နေတဲ့နေရာတွေကိုအမြဲပြန်ကွင်းစင်ပြီးထောက်ပံ့ပေးဖို့တိုက်တွန်းကြပါတယ်။ကျွန်တော်ထပ်အောင်ပါမန္တလေးမြို့နမ်မြို့ရိုးဝင်ပေါက်မှာရှိတဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ဒေပဝါကိုဇွန်လ15ရက်မနေ့ပိုင်းကမန္တလေးမြို့ပြပျောက်ကြားတပ်ဖွဲ့ WRF အဖွဲ့နဲ့မဟာမိတ်အဖွဲ့တွေပူးပေါင်းပြီးတိုက်ခိုက်ခဲ့တယ်လို့မန္တလေး Ranger Force PDF ROM ကထုတ်ပြန်လိုက်ပါတယ်။အဲ့ဒီတိုက်ခိုက်မှုမှာတနတ်တူနဲ့သာပစ်ခတ်တိုက်ခိုက်နိုင်ခဲ့တာဖြစ်ပြီးအထိခိုက်အကျဆုံးကိုတော့သေချာမသိနိုင်ဘူးလို့မန္တလေးမြို့ပြပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူတဦးကပြောပါတယ်။
စစ်ခတ်မှုအပြီးစစ်ကောင်စီကားတွေရောက်လာပြီးတာစီစစ်ဆင်မှုတွေပြုလုပ်နေတယ်လို့ဒေသခံတူကပြောပါတယ်ရှင်ကရင်မျိုးသားစီယုံ KNU တပ်မတစ်ထိန်းချုပ်နေမြေထဲမှာနှစ်ဖက်တိုက်ပွဲတွေပုံမပြင်းထန်လာပြီးနောက်ဒေသခံပြည်သူထောင်ထဲချီထမှန်ထွက်ပြေးတိမ်းရှောင်နေကြရပါတယ်ဒီသတင်းကိုမင်းညိုကပေးပို့ချတာပါရှင် KNU တပ်မတစ်ထိန်းချုပ်နေမြေတွေဖြစ်တဲ့ကြိုက်ထုံမြို့နယ်နဲ့တထုံမြို့နယ်တွေမှာဇွန်လဒုတိယဘက်ကစပြီးစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်KNLA ပူပေါင်းတပ်ဖွဲ့တို့အကြားနှစ်ဖက်တိုက်ပွဲတွေပုံမပြင်းထန်လာခဲ့တာပါစစ်ကောင်စီတပ်ဟာကြိုက်ထုံမြို့နယ်တွေကိုတိုက်အင်အား200လောက်နဲ့စစ်ကြောင်းထုတ်လာသလိုတထုံမြို့နယ်ထဲမှာလည်းတိုက်အင်အားရရှိအသုံးပြုပြီးထိုးစစ်ဆင်လာတာဖြစ်ပါတယ်စစ်ကောင်စီဘက်ကထိုးစစ်ဆင်လာတာကြောင့်ဇွန်လ13ရက်နေ့ကစပြီးတိုက်ပွဲတွေပုံမပြင်းထန်လာခဲ့ပြီးအဲ့ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ကကြေးရွာတွေထဲကိုလက်နက်ကြီးအဆက်မပြတ်ပစ်ခတ်တိုက်ခတ်လာတယ်လို့ KNLA ပူပေါင်းအဖွဲ့တာဝန်ရှိသူတို့ကပြောပါတယ်အချိန်ကြီးရတော့လက်ရှိအချိန်ဒီတိုက်ပွဲဖြစ်နေရဒီနေ့လည်းတိုက်ပွဲဆက်ဖြစ်တယ်ဒီဘက်ကိုဘက်တိုက်ပွဲဖြစ်လာတာဒီနေ့အချိန်ကြီးပဲဒီမနက်ဒီနေ့တနင်္ဂနွေအချိန်ကြီးပဲတိုက်ပွဲဆက်ဖြစ်နေရခင်ဗျာဆိုတော့ဒီရတာလည်းမရှိတော့ဈေးနေရပြီထိုးဖို့လေးပဲမှာဆိုရင်ထိုးဖို့လေးထိုးဖို့ကြီးမှာဆိုရင်တပိုင်းလည်းဒီစစ်ကောင်စီရဲ့လက်နက်ရန်တန်းပြတ်ခတ်မှုတွေကြောင့်သူလည်းထပ်ပြီးတိုက်ဆောင်နေရရှိတယ်ဒါအပြင်စစ်ကောင်စီတပ်ဟာနှစ်ဖက်တိုက်ပွဲအတွင်းအထိနာနေတာကြောင့်လေရင်နဲ့ကင်းထောက်တာတွေဇက်တိုက်လုံးဆောင်လာပါတယ်ဂျွန်လ13ရက်နေ့ကအစတင်ဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းမှာတော့စစ်ကောင်စီဘက်က20ဦးထက်မနည်းသေဆုံးနိုင်တယ်လို့ KNLA ပူးပေါင်းအဖွဲ့တာဝန်ရှိသူကပြောပါတယ်။လက်ရှိမှာတော့စစ်ကောင်စီဘက်ကတပ်အင်အားအလုံးရင်းနဲ့ထပ်မံထိုးစစ်ဆင်လာတာကြောင့်တိုက်ပွဲတွေပုံမပြင်းထန်လာနိုင်တယ်လို့KNU တပ်မတစ် PDF တာဝန်ခံကပြောပါတယ်။လုံခြုံတဲ့နေရာမှာနေပြီးပို့ပေါ့နော်။ပြီးတော့ကျွန်တော်တို့ရဲ့ဒီကျွန်တော်တို့စီကโอเคนี่คือในเรื่องดีชะดาได้ซีเมซิกันได้ตั๋วล่ะปูบ่อะไรเดิมมาเจอแล้วพี่รอเซฟก็เราเทนน่ะก็เสร็จพี่รอเปลี่ยนท่านละมอตบอชื่อแล้วบ่ที่ใต้ส่วนนี้ปิ๊นน่ะมันตบอชื่อแล้วเราก็เลยตัวตัวเหมือนอําเภออเส้นเล็กตัวเปลี่ยนมีตาผิดเลยเนาะอธิกก็ยวาดาฤทธิ์เวยวาดาฤทธิ์เดต้ากันนี่เดต้ากันนี่จริงๆเนี่ยเดต้ากันนี่ตะคุกๆโหขึ้นมาซื้อเองสมเลยอาจารย์ตัวเราลงอยู่ในเนี่ยเอาอําเภอชื่อปูไปเราก็ไต่ตัวมาจ้าขึ้นมาเลยနှစ်ဖက်တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ကကြေးရွာတွေထဲကိုလက်နက်ကြီးအဆက်မပြတ်ပစ်ခတ်တိုက်ခတ်နေတာကြောင့်တထုံမြို့နယ်ကဒေသခံပြည်သူ4000ကျော်ထွက်ပြေးတိမ်းရှောင်နေရသလိုကြိုက်ထုံမြို့နယ်ကဒေသခံပြည်သူ2000နီးပါးဟာဘေးလွတ်ရာနေရာတွေနဲ့နီးစပ်ရာတောတောင်တွေမှာပုန်းခိုနေရပါတယ်။ KNU တပ်မတစ်တထုံခရိုင်တာဝန်ရှိသူတို့ကတော့နှစ်ဖက်တိုက်ပွဲတွေပြင်းထန်လာတာကြောင့်ပြည်သူတွေအနေနဲ့စစ်ကောင်စီတပ်ကလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်တာမခံရအောင်ကျူတင်ရှောင်ရှားတာတွေလုပ်ပေးကြဖို့တိုက်တွန်းထားပါတယ်။စက်ကစပြီးစစ်ကြောင်းထုံးလာလို့ရှိရင်အဲဒီအဖမ်းမခံမှုကိုစောင့်ပေးဖို့ဒါနဲ့အဖမ်းခံမှုလို့ရှိရင်အမှလူသားတိုင်းအဖြစ်နဲ့စစ်ကြောင်းထုံးလာတယ်ထုံးလာတဲ့အချိန်မှာကျွန်တော်တို့ကအမှစောင့်ပေးပြလို့ရှိရင်ကျွန်တော်တို့အထမ်းကိုလောက်ဝမ်းမယ်ဒါနဲ့အဖမ်းမမိအောင်တော့အမှစောင့်ကိုတော့ဒီနေ့အမှန်နဲ့တိုက်ပွဲတော့အမှန်မှားတာတော့ရှိတယ်လက်ရှိမှာတော့နှစ်ဖက်တိုက်ပွဲတွေပြင်းထန်နေတဲ့ထုံးပိုလေးနဲ့ထုံးပိုကြီးကြေးရွာအပါအဝင်ကြေးရွာ900ထက်မနည်းရွာလုံးကျထွက်ပြေးတင်းရှောင်နေရတာပါထွက်ပြေးတင်းရှောင်နေရတဲ့ဒေသခံတွေကို KNU ကစံအပါအဝင်စားနပ်ရိက္ခာတချို့ထောက်ပံ့ပေးရထားတယ်လို့ဆိုပါတယ်ဒါပေမဲ့မိုးရင်းကာလဖြစ်တာကြောင့်စစ်ဆောင်ပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေလိုအပ်နေတယ်လို့စစ်ပေးဆောင်အရေးကူညီနေသူတွေကပြောပါတယ်ကျွန်တော်မင်းညိုပါခင်ဗျာရှမ်းပြည်နယ်ဖေခုံမြို့နယ်ဖေခုံရှိဘက်ကန်နဲ့ဖရူဆိုမြို့နယ်တွေမှာလေပိုင်းတိုင်း260စနိုက်ပါအဖွဲ့ကစစ်ကောင်စီတပ်ဖွဲ့က35ရောက်ကို23ရက်တာကာလအတွင်းတုတ်တင်ရှင်းလင်းနိုင်ခဲ့တယ်လို့ဇွန်လ15ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်။မေလ20ရက်နေ့ကနေဇွန်လ12ရက်နေ့အထိ23ရက်တာကာလအတွင်းမှာအခုလိုပြစ်ခတ်တုတ်တင်ခဲ့တာဖြစ်တယ်လို့လည်းအဲ့ဒီထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။တုတ်တင်ရှင်းလင်းခဲ့တဲ့နေရာတွေကဘေပေါ်စီရီမှာတက်ဆွဲထားတဲ့စစ်ကောင်စီစခန်း၊စီမီလော့စခန်း၊ဘေပေါ်တောင်ချင်းမှာတက်ဆွဲထားတဲ့စစ်ကောင်စီစခန်း၊လဟဲကျေးရွာနဲ့လွယ်မကူတောင်မှာတက်ဆွဲထားတဲ့စစ်ကောင်စီစခန်းအပါအဝင်ပူစုံမြို့နယ်ဒွန်ကြီးခုကျေးရွာကိုစစ်တောင်းထူလာတဲ့စစ်ကောင်စီတပ်သားတွေကိုစနိုက်ပါအဖွဲ့ကတိုက်ခိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်။အခုလိုစစ်စင်ရဲတွေကိုဒေသခံညီနောင်မဟာမိတ်အဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းလေပိုင်းတိုင်း260ရဲ့ထုတ်ပြန်ချက်ပေးရသိရပါရရှင်မွန်ဒီနယ်ကြိုက်ထုံမြို့နယ်ကြိုက်ထီယိုတောင်ပေါ်မှာစစ်ကောင်စီတပ်အင်အား100လောက်နဲ့လာရောက်တက်ဆွဲထားတယ်လို့ကြိုက်ထီယိုဒေသခံတွေနဲ့
တော်လိုင်းအင်အားစုတွေက GBB ကိုပြောပါတယ်စစ်ကောင်စီတပ်ဟာတိုက်ချီဟိုဒေသရှိကြီးကန်းပါဇက်မုတ်ဆိုးတောင်နဲ့လေရင်ကွေးနေရာတွေမှာဇွန်လ23ရက်နေ့ကစပြီးလာရောက်တက်ဆွဲနေထိုင်နေတာဖြစ်ပါတယ်တိုက်ချီဟိုတောင်ပေါ်မှာစစ်ကောင်စီတပ်ကဘာကြောင့်လာရောက်တက်ဆွဲထားလဲဆိုတဲ့အခြေအနေကိုမသိပေမဲ့စိုးရိမ်ထိလန့်မှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ကတိုက်ချီဟိုတောင်ပေါ်မှာလာရောက်တက်ဆွဲပြီးနောက်ဇွန်လ24ရက်နေ့ကတိုက်ချီဟိုတောင်တက်လမ်းပေါ်ရှိရသေးတောင်ရေကင်းစကန်တက်ခိုက်ခံခဲ့ရပါတယ်အဲ့ဒီရေကင်းစကန်ကိုကင်မျိုးသားလူမျိုးရေးတက်မတော် KNLA ပူပေါင်းဖွဲ့ကတွားရောက်ပစ်ခတ်ခဲ့တာဖြစ်ပြီးရဲတအူးသေဆုံးခဲ့တယ်လို့စိုက်ထိုတွန်လိုင်းအင်အားစု KRF တောင်ခံကပြောပါတယ်စိုက်ထိုတောင်ပေါ်မှာတော့စစ်ကောင်စီတက်ကမကြာခဏလာရောက်တက်ဆွဲနေထိုင်လေရှိပြီးအခုခါမှာတော့တက်အင်အားတရာလောက်ထိအုံပြူလာတာဖြစ်ပါတယ်စံတော်ရှင်စိုက်ထိုစေဒီဟာနှစ်စင်ဒီရင်ဒီပါဖျားဖူးတန်းနဲ့ချီလာရောက်ပြုမြော်နေတာဖြစ်ပြီးစစ်တပ်အာဏာသိမ်းပြီးနောက်ဖျားဖူးဝင်ရောက်မှုတိတိတသားကျဆင်းလာတာပါရှင်ကလေးမြို့နယ်တောင်ပိုင်းစစ်ပေးရှောင်စခန်းတွေမှာနေထိုင်စားပောက်ရေးခက်ခဲဖြစ်နေပြီးစစ်ပွဲတွေရပ်ဖို့စစ်ရှောင်မျိုးသမီးတွေကတောင်းဆိုလိုက်ပါတယ်ဒီသတင်းကိုခိုင်ပန်းမှုပေးပို့ထားပါတယ်ရှင်စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းမှာစစ်ကောင်စီနဲ့ဒေသခံကာကွယ်တပ်တွေပြီးခဲ့တဲ့မေလာစန်းပိုင်းမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။အနီးအနားကရွာတွေဖြစ်တဲ့အရှိစီးရွာ၊ရေရှင်ရွာ၊သုံးအိမ်စုရွာ၊နှချောင်းရွာ၊ရှားဖို့ရွာ၊လဲချားရွာ၊ကိုကုံနဲ့ရှားရော့ရွာစတဲ့ကျေးရွာတွေကိုစစ်ကောင်စီကစစ်တောင်းထိုးလာပြီးဒေသခံတွေရဲ့နေအိမ်တွေကိုမီးရှို့ခဲ့ပါတယ်။တချို့ရွာတွေမှာနေအိမ်မီးရှို့ပြတဲ့အပြင်ကို PDF နဲ့ဆက်ဆက်တယ်ဆိုပြီးဆွတ်ဆွဲပြီးတော့ဖမ်းဆီးနှိပ်စက်ပြတာတွေကိုဒေသခံတွေကြုံတွေ့ခဲ့ရပြီးတဲ့နောက်ဘေးလွရာကိုထွက်ပြေးတိမ်းရှောင်သွားကြရမှာနေထိုင်စားတော်ရဲ့အခက်အခဲအမျိုးမျိုးကြုံတွေ့နေရပါတယ်။စစ်ပွဲတွေအများဆုံးရက်စီကျင်ပြီလို့စစ်ရှောင်စခန်းကအမျိုးသမီးတွေကဆိုပါတယ်။တိုက်ပွဲတွေဖြစ်တဲ့ကြောင့်မလို့မီးရှို့တွေခံရတယ်။ဒါအဲ့ဒါတွေကြောက်လို့တော့ထဲကိုဒီကလာလှလာလဲပါတချင်ထဲလည်းမကတော့ဘူးဒါအခုကတော့ရွာထဲတွေမှာစစ်သားတွေဝင်ပြီးအိမ်လေးမီးရှို့စပရက်တွေရောရှို့အဲ့ဒါတွေကြောင့်မလို့ကြောက်လို့အဲ့ဒါတော့ထဲမှာနေရတော့တာနှစ်လဝင်းကျင်ရှိပြီးအခုချိန်ထိပါအိမ်ကိုမပြန်ရဲသေးဘူးဒါစပရက်တွေလည်းမီးလောင်ထဲအကုန်လုံးပါတဲ့စားဝတ်နေရေးဆလို့အကုန်လုံးခက်ခဲတာလေးခဲပါစစ်ကောင်စီတပ်တွေကကလေးမြို့နယ်တောင်ပိုင်းမှာရှိတဲ့ကြီးရွာတွေထဲကိုမေလာစမ်းပိုင်းအတွင်းမှာတရွာဝင်တရွာထွက်မီးရှို့ဖျက်ဆီးခဲ့ပြီးတော့တချို့ကြီးရွာတွေမှာအကြိမ်ပေါင်းများစွာမီးရှို့ဖျက်ဆီးခံခဲ့ရလို့အင်ချေထောင်ချီပြီးတော့မီးလောင်ကျွမ်းခဲ့ပါတယ်။စားဖို့တူလောင်ထားတဲ့စပက်ကြီးတွေကိုပါမီးရှို့သွားခဲ့တာဖြစ်ပါတယ်။အိုးအိမ်မဲ့ဒေသခံတွေဟာအနီးဝန်းကျင်ကဖုံးတော်ကြီးကျောင်းတွေတောတောင်တွေနဲ့လေတော်တွေမှာမိုးကရင်နဲ့နေထိုင်နေကြရပြီးတော့တောင်ယာအလုပ်လည်းပြန်မလုပ်နိုင်သလိုစားဝတ်နေရတဲ့ကျန်းမာရေးအတွက်အခက်အခဲတွေနဲ့ကြုံတွေ့နေရပေမဲ့နေရမပြန်ရဲကြပါဘူးတိုက်ပွဲဖြစ်တယ်တိုက်ပွဲဖြစ်တယ်ပြီးတော့ကျွန်တော်တို့ကရွာနဲ့ချက်ပြုတ်နဲ့အနီးကအဆုံးအချင်းနေမှာရှိတယ်ပြီးတော့ချက်ပြုတ်ကတာဆက်သားတွေပြီးတော့ပြစောထီးတီကနေပြီးတော့ကျွန်တော်တို့ရွာကိုမကြခဏဆိုလိုဝင်တယ်တပတ်ကို3-4ခါလောက်ဝင်တယ်အဲဆိုတော့ကျွန်တော်တို့ရွာမှာလည်းနေရတာလည်းမလုံခြုံတော့ဘူးမလုံခြုံတဲ့အပြင်သူတို့ဆက်ကြောင်းထိုးလာတဲ့အချိန်မှာတော်ထဲမှာပုံရှောင်နေတယ်ကျွန်တော်တို့ရွာနီးနားမှာပဲပုံရှောင်နေတဲ့အချိန်မှာတော်ထဲမှာတနေရာတည်းနဲ့လူ5ယောက်ตัดตัวได้ป่ะพี่จองวินแท้มาพุงจองวินแท้มาช่องนี่ได้ตัวนี้ก็เลยย้ายเน็ดได้พี่ก็ตะโชว์ส่วนรู้สิฉี่ซิ้งป่าวที่ตองย้ายขันได้ไปถ่อยอองย้ายขันได้เอาที่ย้ายขันได้สิแล้วพี่ก็ตองบนมาช่องนี่ได้หาสุชิเลยตองบนมาตุ้ยหาเตี่ยวแล้วตัดขันได้อ่ะมา5รอบตัดขันแล้วว่าสรุปเราเลยไอ้ยวนมาแล้วมันนี่เยอะตรงไต้กวยเลยဖြစ်တယ်ဆိုတော့อ่ะมาပဲเราซิช่องมาပဲဆီယနာသိမ်းမှုစန့်ကျင်သူတွေကိုအကြမ်းဖက်ဖြိုခွင်းခံရပြီးတဲ့နောက်ပေါ်ပေါက်လာခဲ့တဲ့ဒေသခံပြည်သူကာကွယ်တပ်ဖွဲ့တွေဟာစကိုင်းတိုင်းမှာလည်းအားကောင်းနေပြီးတော့စစ်ကောင်စီတပ်ဆွဲထားရာစခန်းတွေမကြာခဏတိုက်ခိုက်ခံခဲ့ရပါတယ်။စစ်ကောင်စီဘက်ကလည်းတပ်စခန်းအနီးအနားဝန်းကျင်ရွာတွေကိုဒေသခံကာကွယ်တပ်တွေပုံခိုတယ်ဆိုပြီးရွာတွေထဲကိုစစ်ကြောင်းထိုးပြီးမကြာခဏဝင်ရောက်လေ့ရှိပြီးတော့နေအိမ်တွေကိုမီးရှို့ဖျက်ဆီးရတယ်။ရှောင်ပုံးသူတွေကိုတွေ့ရင်လည်းရိုက်နှက်ဖမ်းဆီးမေးမြန်းစစ်ဆေးတဲ့အပြင်လူအများရှိမှတပ်ပြတ်တာတွေလှုပ်ဆောင်ခဲ့တယ်လို့အိုးအိမ်ပြည်သူတွေက TVB ကိုပြောပါတယ်စစ်ကောင်စီကတော့အခုလိုသတင်းမျိုးတွေကိုထုတ်ပြန်လို့မရှိသလိုပဲအရသားနေအိမ်တွေမီးရှို့ခံရတာကို PDF တွေရဲ့လက်ချက်လို့ဆွဆွဲပြောဆိုလို့ရှိပါတယ်ကျွန်မကတော့ခိုင်ပန်းတို့ပါမန္တလေးကနေစကိုင်းမြို့အဝင်ရတနာဘုံတရားစင်ကင်းတွေမှာစစ်ကောင်စီကလုံခြုံရေးချထားပြီးတင်းတင်းကြပ်ကြပ်စစ်ဆင်နေတယ်လို့ခီးသွွာလာသူတွေကပြောပါတယ်ကားဆိုင်ကယ်စတာတွေနဲ့ခီးသွွာလာနေတဲ့ပြည်သူတွေထဲကတချို့ကမတင်ကြရင်ခေါ်ယူစစ်ဆေးမေးမြန်းပြီး
ဖုန်းနဲ့ကိုယူစစ်သလိုဖုန်းဆက်သွယ်ရေးထဲကနောက်ဆုံးခေါ်ဆိုထားတဲ့ဖုန်းနံပါတ်19လောက်ထိပါပြန်လည်ခေါ်ယူခိုင်းပြီးစစ်ဆေးတာတွေရှိတယ်လို့ပြောပါတယ်စစ်ဆေးတဲ့အဖွဲ့တွေကစစ်ဖက်နှက်စီးပြီးတနက်လွယ်ထားပေမဲ့ရုပ်ဝတ်တွေကိုသာဝတ်ဆင်ထားတယ်လို့ဆိုပါတယ်စစ်ဆေးတဲ့သူတွေကသူတို့ဖုန်းထဲမှာရှိတဲ့ဓာတ်ပုံတွေနဲ့ခီးသွွားပြည်သူတွေကိုတယောက်ချင်းတိုက်ဆိုင်စစ်ဆေးနေသလိုစစ်ဆေးခံရတဲ့ခီးသွွားတွေကိုလည်းဓာတ်ပုံရယူထားတယ်လို့လည်းပြောပါတယ်အခုလိုစစ်ဆေးနေတာဇွန်လ23ရက်နေ့ကလေးကစတင်စစ်ဆေးနေတာဖြစ်ပြီးစစ်ဆေးရေးတွေတင်းတင်းကြပ်ကြပ်ဖြစ်ဖို့ကြိုးစားနေပေမဲ့ဒီကလေးအချိန်ထိလာတက်တဲ့ကျောင်းသူကျောင်းသားအရေးအတွက်အလုံးနေပါနေတာကြောင့်နောက်ဆုံးမှာတက္ကသိုလ်တွေစီကားရေးကိုအခုထုတ်ပြန်ချက်ကဖော်ဆောင်လိုက်တာလို့ပညာရေးအတိုင်းဝိုင်းကဆိုပါတယ်စစ်ကောင်စီက2010ခုနှစ်တက္ကသိုလ်ဝင်စာမွေးအောင်ပြင်ပြီးကျန်းမာရေးဝန်ကြီးဌာနအောက်မှာရှိနေတဲ့တက္ကသိုလ်တွေမှာဝေဝေးရရှိထားတဲ့ကျောင်းသားတွေရှိနေပေမဲ့ကျောင်းလာအပ်တဲ့သူတွေများနေတာကြောင့်တခြားဘာသာရပ်နဲ့တက္ကသိုလ်ဝေဝေးရထားတဲ့သူတွေကိုပြောင်းရွှေ့တက်ရောက်ခွင့်ကိုခွင့်ပြုလိုက်တာပါသာမလုပ်ပဲမလုပ်ခဲ့ကြဘူးเนาะအဲ့တော့ဒီကကျောင်းအဖွဲ့ထားတယ်ဒီတကယ်ကြီးချင်းမိရဲ့ချင်းရှိရဲ့ကလေးတွေကမတက်ဘူးမတက်တော့ဘာလဲဆိုတော့သူတက်မဲ့လို့အစာထိုးရှာတာဒါမလုပ်မလုပ်လို့ပြောဒါဒီကောဘောเนาะဟိုပညာရေးတော့ဒီကချင်းမဆုံးဆုံးနိုင်တဲ့အရာလို့ပဲပြောလို့ရတာဘောเนาะအဲ့တော့စိတ်ကောင်းကြီးကဘာဖြစ်ဖြစ်သူတို့ကသူတို့အနာမေးရတဲ့ဆိုရင်ဘာမဆိုးဘူးစက်ကြီးပါပဲပညာရေးကျမရေးလူကြီးစီပေါ်ရေးတိုင်းပြည်ကိုပြင်နေတဲ့အချိန်မှာဒါမျိုးထပ်လုပ်ပြီးတော့စစ်ကောင်စီရဲ့ချက်ရှုံးမှုတက်တည်ပြန်ပြန်ကိုပြောပြရတာပေါ့နော်ရှောက်ထားတဲ့သူတွေကိုဝေခွင့်အရေးချင်းတပတ်ချက်နဲ့ကိုက်ကြည့်ပြီးအမှန်အများဆုံးရတဲ့သူတွေကိုလက်လက်တရားပုံမူတည်ကအစာထိုးပြောင်းရွှေ့တက်ရောက်ခွင့်ပြုမယ်လို့စစ်ကောင်စီရဲ့ကြေညာချက်ဟာမြန်မာနိုင်ငံရေးတမိုင်းပါတခါမှလုံရုံလုံးစင်မရှိလို့အာဏာတည်မြဲရေးအတွက်ကြိုးစားရင်းမလုံတဲ့မလုံထိုက်တဲ့လှုပ်ဆောင်မှုတွေကိုစစ်ကောင်စီကလုပ်နေတယ်လို့ဝေဖန်နေကြတာပါတက္ကသိုလ်ဒီဂရီကောလိပ်တွေကိုပြန်ဖွင့်လှစ်ဖို့အကြိမ်ကြိမ်ကြေညာချက်တွေထုတ်ပြီးပေမဲ့ဒီဂရီအချိန်ထိကျောင်းတက်တဲ့ကျောင်းသူကျောင်းသားတွေမရှိလို့ကျောင်းအပ်ပေရက်တွေကိုတိုးပြင်ပေးနေတာလဲအချိန်ပေါင်းများစွာရှိနေပြီဖြစ်ပါတယ်စစ်ကောင်စီထိချုပ်ထားတဲ့ကျောင်းတွေပါကျောင်းသားကျောင်းသူတွေနဲ့စီကားပြီးတိုင်းပြည်ကအရင်လိုပုံစံပြန်ဖြစ်နေပြီလို့ဝါဒဖြန့်ကျင်တဲ့စစ်ကောင်စီဟာပညာရေးကိုသဘိပောက်နေတဲ့ကျောင်းသူကျောင်းသားတွေကြောင့်အခက်အခဲတွေ့နေပါတယ်တခြားဘာသာရက်တွေနဲ့တက္ကသိုလ်ဝင်ခွင့်ရရှိထားတဲ့သူတွေကိုဆရာဝန်ဖြစ်ခွင့်ဆိုတဲ့မလုံးပေးပြီးကျောင်းတက်တဲ့သူရာခိုင်နှုန်းတိုးများလာအောင်လှုပ်ဆောင်ချက်ကဘလောက်ထိအောင်ပြီမလဲဆိုတာစောင့်ကြည့်ရမယ်လို့လဲစီရီယံပညာရေးအတိုင်းအဝန်ကထောက်ပြပါတယ်။အရေးကြီးတဲ့ဆိုင်ရာပြဿနာတွေပေါ်လာလိမ့်မယ်။တခါမှတရားဥပဒေဘာလို့ဝါဒနာဘာလို့မလို့စစ်ကြိုးစားပြီးဖြစ်တဲ့သူကတော့ဖြစ်တာတွေပါရတော့ရှင်းရှင်းလိမ့်မယ်။သို့တော်လည်းအဲ့ဒီဥစားမှာအခက်အခဲအများကြီးရှိတယ်။ဒီဥစားလုံတာကအခြေအနေရိုးရိုးနဲ့ခေါ်ဆောင်တာမဟုတ်ဘူး။ရိုးတန်းခေါ်လို့ရှိရင်လည်းရှားမှာမဟုတ်ဘူး။အဲ့တော့လက်တော်ကဘာလဲရက်ပြီးပြီးတော့ခေါ်တဲ့ပုံစံမျိုးဖြစ်နေတယ်။အဲ့ဒီအကြောင်းကိုကောင်းကောင်းကသာသူတို့ဖက်နေကြအောင်မတက်ချင်ဘူးမတက်ချင်တော့လေပဲခုနကဂျာပီးပြီးတော့မှဂျာပီးတက်ဖို့အတွက်ကိုသူကနေပေါင်းစုံနဲ့သူတို့ဥစားကိုဂျာပီးပြီးခေါ်တဲ့သဘောမျိုးလုပ်တာဒီကတော့ယူတန်နဲ့အောင်ပြီမဲ့လေဟောစေးကြောင်းတက်ပြီးတော့ဆရာဝန်ဒီပိုင်းပြဖြစ်လာကအမှန်တော့အရာဒီဟာကအရေးသေးကွက်ကိုအရေးသေးမိမှဒီဥစားဖြစ်မဲ့ကိစ္စအကယ်၍အဲ့ဒီဥစားတွေကိုသွားပြီးတော့မှပြန်ပြီးတော့အတန်းကိုစွန့်တင်ပေးလို့ရှင်လေဆရာဝန်လို့ဖြစ်လာပြီးတော့မှလူတက်တဲ့ဆရာဝန်နေအရင်ချင်းမပြေဝတဲ့လူတွေပေါ့လူတွေရဲ့အသက်အန္တရာယ်ကိုရန်ရှာပေးမဲ့လူတွေအဲ့ချက်ပေးလိုက်ယူလို့ပြီးတော့မှရောက်တယ်ပညာအရေးယူရောက်တဲ့ဥစ္စာလေဘာမှအစ်မမှာမဟုတ်ဘူးလို့ယူဆအရေးကစစ်တက္ကသိုလ်ဝေခွင့်တွေကိုလက်ခံနိုင်တဲ့ပမာဏအထိသာရှောက်ထားခွင့်ပေးခဲ့တယ်လို့စစ်တက္ကသိုလ်တက်ရောက်ခွင့်ရခဲ့တဲ့သူတယောက်ရဲ့အနေအဆုံးတက္ကသိုလ်ဝင်စာမွေးပွဲစုစုပေါင်းရမှတ်ဟာ900ဝန်းကျင်ရမှတ်တက်ရောက်ခွင့်ရှိတာပါစစ်တက္ကသိုလ်ဝင်ခွင့်ဤသူပဲတခြားစစ်ပညာနှီးနွယ်တက္ကသိုလ်တွေရဲ့ဝင်ခွင့်တွေဟာလည်းတက္ကသိုလ်ဝင်စာမွေးပွဲစုစုပေါင်းရမှတ်400နဲ့အထက်ရှိမှတက်ခွင့်ရတာဖြစ်ပါလေကျွန်တော်အောက်သူပါခင်ဗျာစစ်တပ်အာဏာသိမ်းပြီးတနည်းကြော်ကြားမှာမြမစီဝါရေးနဲ့ပတ်သက်ပြီးတိုးတက်ဆောက်ရုံမှုဆိုင်ရာကိန်းဂဏန်းချက်လက်တွေကိုတပတ်ပံကမကန့်မှန်းနိုင်တဲ့အတွက်2022ခုနှစ်အတွက်သ
ဘာလုံးဆိုင်ရာစီးပွားရေးအစီအခံစာမှာမြန်မာနိုင်ငံအားကွက်လက်ချပြီးချဲ့လက်ချပါတယ်။ကမ္ဘာ့ဘဏ်အနေနဲ့နှစ်စဉ်ဇွန်လမှာဘာလုံးဆိုင်ရာစီးပွားရေးအစီအခံစာကိုထုတ်ပြန်လေးရှိပါတယ်။ဒီအစီအခံစာမှာနိုင်ငံပေါင်း150ကျော်ရဲ့စီးပွားရေးအခြေအနေပေါ်ထပ်မံတွက်ချက်ထားပေမဲ့မြန်မာနိုင်ငံနဲ့ဆက်လင်ပြီးထပ်မံတွက်ချက်မှုမရှိတာကြောင့်ကွက်လက်ချပြီးချဲ့လက်ချခဲ့တာပါ။အခုလိုချဲ့လက်ချရတဲ့အကြောင်းရင်းကအာဏာရှင်တွေအုပ်ချုပ်တဲ့တိုင်းပြည်မှာအချက်လက်တွေဟာယုံကြည်စိတ်ချရမှုမရှိတာကြောင့်နိုင်ငံတကာအဖွဲ့အစည်းတွေကအခက်မှန်နိုင်တော့တဲ့အတွက်ချဲ့လက်ချခဲ့တာလို့စီးပွားရေးသုတေသီတွေကပြောပါရယ်။အရင်စစ်ဆိုရလက်ထက်မှာလည်းအဲ့လိုအခြေအနေတွေရှိခဲ့ဘူးပြီးဂျာတော့ကမ္ဘာ့ဘဏ်တစ်ခုတည်းတည်းမဟုတ်ပဲအာရှဖွံ့ဖြိုးရေးဘဏ်တို့လိုနိုင်ငံတကာကထုတ်တဲ့အစီရင်ခံစာတွေမှာမြန်မာပြည်နဲ့ပတ်သက်တာမပါတော့ကြောင်းမပါရတဲ့အကြောင်းရင်းကယုံကြည်မှုမရှိလို့ပဲဖြစ်ကြောင်းဒီပါရောက်စီးပွားရေးပညာရှင်တူက GBB ကိုပြောရတယ်ဒီမိုကရေစီဆိုရလက်ချက်မှာတာဝန်ယူမှုတာဝန်ခံမှုရှိပြီးဝင့်လေမြင်သာမှုလည်းရှိတာကြောင့်အုပ်ချုပ်သူဆိုရမှပေးပို့တဲ့ချက်လက်တွေကိုနိုင်ငံတကာအဖွဲ့အစည်းတွေကယုံကြည်မှုရှိတဲ့အတွက်မြန်မာနိုင်ငံနဲ့သက်ဆိုင်တဲ့ချက်လက်တွေကိုထုတ်ပြန်ပေးခဲ့တာရှိပါတယ်မြန်မာနိုင်ငံ need to Afghanistan, Libya, Syria, Yemen နဲ့ Lebanon နိုင်ငံတို့ရဲ့စီးပွားရေးအခြေအနေကိုလည်းကမ္ဘာ့ဘဏ်ကထည့်သွင်းမတွက်ချက်ပဲခြံလှမ်းချပါရယ်နိုင်ငံတကာအဖွဲ့အစည်းတွေကထည့်သွင်းမတွက်ချက်ပဲခြံလှမ်းချခဲ့တဲ့အကျိုးသက်ရောက်မှုကအဲ့ဒီနိုင်ငံအတွက်ဆော့ရှော့မှုများစွာရှိတဲ့အကြောင်းစီးပွားရေးသုတေသီတူကအခုလိုသုံးသပ်ပြောပါရယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီး16လအတွင်းစစ်ကောင်စီတပ်တွေရဲ့တပ်ဖြတ်တာကြောင့်ကလေး142ဦးသေဆုံးပြီး1400ကျော်ဖမ်းဆီးခံရသလိုနှစ်သိန်းခွဲကျော်ဥအိမ်စုခွာထွက်ပြေးနေရတယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့ခွင့်ရေးသူကိုယ်စားလှယ် Tom Andrews ကပြောလိုက်ပါတယ်ဇူလိုင်14ရက်နေ့မှာထုတ်ပြန်တဲ့စီရင်ခံစာတစ်ထဲမှာအသက်3နှစ်အောက်ကလေးအပါအဝင်အ ਨੇ ဆုံးကလေး60ဦးတစားခံအဖြစ်ဖမ်းဆီးခံရကြောင်းဒုက္ခသည်စခန်းတွင်ရောက်နေတဲ့ကလေးတသိန်း3000ကျော်နဲ့အင်းဒီချင်းတိုင်းပြည်တွေမှာခုလုံနေကြတဲ့မြန်မာဒုက္ခသည်ကလေးငယ်ပေါင်းတန်တဝက်ကျော်ရှိတယ်လို့လည်းဖော်ပြထားပါတယ်။လေချောင်းကတိုက်ခိုက်လို့ဒါမှမဟုတ်လက်နက်ကြီးနဲ့တိုက်ခတ်ခံရလို့အနည်းဆုံးကလေး382ယောက်သေဆုံးရပြီးကိုယ်လက်အင်္ကာတွေလည်းချွတ်ရင်းပျက်စီးရတယ်လို့ပြောပါတယ်။ပြည်ပခအတွင်းတစ်ဖက်နဲ့တစ်ဖက်တိုက်ခတ်ချိန်မှာပဲသေဆုံးရတာမဟုတ်ပဲစစ်တပ်ကတမင်ပြတ်မှတ်ချလို့သေဆုံးရကြောင်းရွေးမြောက်သေးတဲ့ကလေးတွေဟာရိုက်နဲ့ခံရဓာတ်ထုတ်ခံရတာစစ်စေးမင်းမြတ်ချေအတွင်းလက်ပဲခွန်အနှွာခံရပတ်ထုတ်ခံရတာတွေရှိတဲ့အပြင်ကလေးတချို့ကတော့အသက်ခံရမယ်ဆိုပြီးကျုပ်မူပြောဆိုခံရတယ်လို့ Tom Andrews ရဲ့အစီရင်ခံစာမှာပါရှိပါတယ်။အဲ့ဒီကလေးတွေခံစားနေရတဲ့ဝေဒနာတွေကလွတ်မြောက်စေဖို့အတွက်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအနေနဲ့မြန်မာစစ်ကောင်စီအပေါ်ဖိအားဖို့တုံ့ပြန်ကြဖို့နဲ့စစ်ကောင်စီရဲ့ရက်စက်မှုတွေကိုဝေကျေးထောက်ခံပေးနိုင်တဲ့နီလန်းတွေကိုဝိုင်းဝန်းဟန်တာကြဖို့ Tom Andrews ကတောင်းဆိုထားပြီးဒီမိုကရေစီပြည်လဲဖွဲ့ဆောင်မှုမရှိဘဲသူတို့အတွက်ဒီလဲတဲ့အခြေအနေတစ်ခုဖန်တီးမပေးနိုင်ဘူးဆိုရင်တော့မြန်မာကလေးငယ်တွေဟာကြောက်ဆုံးတဲ့လူဆက်တစ်ခုဖြစ်သွားလိမ့်မယ်လို့လည်းစင်ခန်စာမှသတိပေးဖော်ပြထားပါတယ်ရှင်ဒီကရမီလာကုံနိုင်ကရာတော်မြို့နယ်တဲကရွာ6ရွာကိုစစ်ကောင်စီကဝင်ရောက်စီးနှင်းခဲ့ရမှာတပ်ကြီးရဲအိုတွေအပါအဝင်လူ12ဦးသေဆုံးခဲ့ပြီးအဲ့ဒီထဲက10ဦးကိုတော့မိရှုတပ်ဖြတ်ခဲ့ပါတယ်။ကြောက်ပြင်းရာနဲ့ချီတဲ့လူတွေအိမ်တွေကိုမိရှုခဲ့သလိုတိုင်းကထောင်ကျော်တံပိုးရှိတဲ့စစ်ပေးရှောင်တွေရဲ့လက်ဝတ်လက်စားတွေကိုလည်းလူယူပတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အောင်တင်ပြဖို့ချားပါတယ်ရှင်။ကင်းမျိုးသားစီယုံ၊ကရင်ယူတက်မာနဲ့တောင်ကုန်ခရိုင်အတွင်းကရင်ယူပြည်ရင်းနဲ့ရင်းချင်းမှုဌာနလက်အောက်မှာအရင် 2021-2022 ခုနှစ်ပညာသင်နှစ်ကကျောင်းသားကျောင်းသူ950နီးပါးတက်ရောက်ခဲ့ပြီးဘောသာတောင်နေကျောင်းသားကျောင်းသူ300နီးပါးရှိခဲ့ပါတယ်အခုစာသင်နှစ်မှာကျောင်းသားကျောင်းသူပေါင်း1300နီးပါးတက်ရောက်မှာဖြစ်ပြီးဘောသာတောင်နေကျောင်းသားကျောင်းသူပေါင်း500ကျော်အထိရှိလာပါတယ်ဒါ့အပြင်ဒေါ်ပထိုးထက်တန်းကျောင်းမှာကျောင်းတက်ရောက်သူ430ဦးထော်တထူးထက်တန်းကျောင်းမှာကျောင်းတက်ရောက်သူ220ဦးစာတော်တီထက်တန်းကျောင်းမှာကျောင်းတက်ရောက်သူ160ဦးတည်တည်များများလာတဲ့အတွက်စာသင်ကောင်းတဲ့နောက်ကူကူပစ္စည်းဖတ်စာဆောင်နဲ့ဆရာဆရာမလိုအပ်ချက်စတဲ့အခက်ခဲတွေရှိနေတာပါတိကစာတိခန်းလေးစာတိဆောင်လေးမလုံမလောက်ဖြစ်တဲ့နံပါတ်2ကစာတိကြမဲ့ဆရာဆရာမတွေမလုံမလောက်ထပ်မလို့လိုအပ်တဲ့နံပါတ်3ကတော့စာ
ษาอู่บ่เลยภาษาอู่ดอลก็สายกริยาดอลก็ติดทอกุปิสิดอลก็อันใดก็เข้าสบวยดอลก็ไอ้อะไรก็เลยทุกอย่างได้ไปเลยหลุดไหลတော့อะแค่ๆขึ้นละบ่นอกคู่ก็เจ้าไอ้เจ้าซาเจ้านี่บ่ราซอนี่ได้สุบาซุไอ้ห่านี่แลบ่ราซอมะลุมะลอกแน่ซาบุตอกบุแน่สิดักก็อานาเต็งนี่หนาวบายနိုင်ငံนี้ไม่ติญญีมุเน่เดดาล้วนไตปวยดิจองสิกกองซีแลออกก็เชกันเมียเจ้านี่มาตั้วหยอกปิญาติญญานี่เดเจ้าตาเจ้าตูเดียซาตัญเจ้าโกแคแคดิผิดลาบาเดเชกันเมียเจ้านี่มาตั้วหยอกปิญาติญญานี่เดเจ้าตาเจ้าตูเดียหาลงจုံมุไม่ရှိแก่ตွယ်มิมิโรเดดามาพ่นเล็ดเดโกดูโกดะเจ้านี่มาเปลี่ยนแลเตี่ยวนี่จาดาบาမျိုးအကြောင်းတွေမှာကုံကြစိတ်တအားများပြီးအခုလိုကိုတူကအကြောင်းတွေမှာကုံကြစိတ်တက်တာတယ်လို့ကျောင်းသားမိဘတယောက်ကပြောပါတယ်ဆူရကြဆာမဲ့ဆူဆူရှေ့ကျမတို့ကိုခုခုထားသွားခုထားလို့ရှိပို့ပြီးတော့ဆင်ပြေတယ်လို့ကျမတို့ကသာမိဘကယုံကြည်ထားတယ်မျိုးအကြောင်းဆိုလို့ရှိရင်ဆရာရဲ့ကောင်းကြစိတ်တအားများတယ်ကင်းရဲ့မျိုးသားစီယုံကရင်ယူတက်မာနဲ့တောင်ကိုခရင်တွင်းကင်းလူလူမူလာတဲ့အကြောင်းအလဲတန်းအကြောင်းအထက်တန်းအကြောင်းနဲ့ဂျူနီယာကောလိပ်အကြောင်းတွေဖွင့်လှစ်ထားပြီးကျောင်းနေရဲ့လိုအပ်ချက်တွေကိုကင်းပညာရေးနဲ့ရည်ကျေးမှုဌာန KECD တက်ဆိုင်ရာဌာနတွေနဲ့ပူးပေါင်းပြီးကင်းရဲ့ကျောင်းဆရာများအလို့အဖွဲ့ KDWG အဖွဲ့ကလှူဒါန်းပေးနေတာတွေရှိပါတယ်အခုပညာသင်နှစ်တွင်ကျောင်းသားကျောင်းသူတွေများပြားလာတဲ့အတွက်လိုအပ်တဲ့ကျောင်းဆောင်အလုံး80ဆောက်လုပ်ပေးနိုင်မှုလျှာထားကြောင်းနဲ့ဆရာဆရာမတွေအတွက်ထောက်ပံ့ရေးပေးနိုင်အောင်စီစဉ်ဆောင်ရွက်နေတယ်လို့ကင်းရဲ့ကျောင်းဆရာများအလို့အဖွဲ့တာဝန်ရှိသူတယောက်ကပြောပါတယ်ဒီလိုမျိုးဆိုရင်ကျောင်းကတော့အလုံးအလောင်းရမဟုတ်တာမြေတော့ဟိုနေရာ40လောက်ရထားပါတယ်40ချက်တာကတော့ဒီအဆောင်ကစစ်ချက်ချက်လို့မဟုတ်ဘူး extension တွေပါလေနော်လေကျောင်းဆရာဆရာမလေးထားပါကြီးနည်းနည်းပါလေဒီမို့ဘောလည်းကျွန်တော်တို့ထားပြီးမှကုညီပေးသွားမယ်လေအဲ့တော့ပါတယ်ကျောင်းဆရာရဲ့အတွေ့ဒီစာအုပ်စာသားကရိယာတို့လည်းဆက်သွားမယ်နော်ကင်းပညာရေးနဲ့ယဉ်ကျေးမှုဌာန KECD လည်းအောက်မှာမူလာတန်းအလေတန်းကြောင်းအများဆုံးဖွင့်လှစ်ထားပါတယ်အထက်တန်းကြောင်း30နီးပါးနဲ့စာသင်ကျောင်းပေါင်း1093ကျောင်းရှိပြီးကျောင်းတချို့ဟာဒေတာလွှင့်တိုက်ပွဲတွေကြောင်းကျောင်းပြန်ဖွင့်လို့မရသေးတဲ့အခြေအနေတွေမှာရှိပြီးတချို့ဒေတာတွေမှာယာယီစာသင်ဆောင်စာသင်ခန်းတွေဖွင့်လှစ်ပြီးသင်ကြားပေးနေတာတွေရှိပါတယ်သင်ကြားရေးပိုင်းမှာကင်းမမာအင်္ဂလိပ်ဘာသာအပြင်အခြေခံမြန်မာကျောင်းတွေကသင်ယူညှိနှိုင်းနေတူသင်ကြားပေးနေတာဖြစ်ပြီးအရင်ပညာသင်နှစ်တွေကကျောင်းသားကျောင်းသူ9000ကျော်2022 2023ပညာသင်နှစ်အတွင်းကျောင်းသားကျောင်းသူတသိန်းကျော်တက်ရောက်ပညာသင်ကြားလာနိုင်တယ်လို့ခန့်မှန်းထားကြောင်းပညာရေးဌာနတာဝန်ရှိသူတယောက်ကပြောပါတယ်ကျွန်တော်အောင်ခန့်ပါအရတားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်တဲ့စစ်တပ်တာဝန်ရှိသူတွေနဲ့အားပေးကူညီသူတွေကိုရေးယူနိုင်ဖို့အမှုဖွင့်ထားတယ်လို့ကွင်းနီပြည်ရဲတပ်ဖွဲ့ကဆိုပါတယ်ဇွန်လ14ရက်နေ့နေ့လယ်ပိုင်းမှာဒီမော့ဆိုမြို့နယ်ကယူဆိုမိုဆိုရွာကိုတိုက်ပွဲဖြစ်တာမရှိပဲစစ်ကောင်စီကလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။အဲဒါကြောင့်ယူဆိုမိုဆိုကျေးရွာထဲကအသက်68နှစ်အရွယ်အမျိုးသမီးတစ်ယောက်အသက်18နှစ်အရွယ်ယောက်ျားလေးတစ်ယောက်နဲ့အသက်3နှစ်အရွယ်ကလေးတစ်ယောက်တို့ထိခိုက်ဒဏ်ရာရခဲ့ပါတယ်။ကြားပြင်လူနေအိမ်နှလုံးနဲ့စပကြီးဖလာကြီးဆိုင်ကယ်တို့လည်းကြားပြင်လူနေအိမ်နှလုံးနဲ့စပကြီးထော်လာကြီးဆိုင်ကယ်တို့လည်းပျက်စီးဆုံးရှုံးခဲ့ပြီးအချက်သားပြည်သူတွေနေထိုင်ရာကျေးရွာကိုပြစ်မှတ်ထားတိုက်ခိုက်တဲ့စစ်ကောင်စီတာဝန်ရှိသူတွေနဲ့အားပေးကူညီသူတွေကိုအရေးယူနိုင်ဖို့အမှုဖွင့်ထားတယ်လို့ထုတ်ပြန်ထားပါတယ်ရှင်မန္တလေးတိုင်းမုကုံမြို့နောက်ပိုင်းစက်ပြင်းရပ်ကွက်ကကျောင်းသားတချို့ကျောင်းတက်နေတဲ့စက်ပြင်းစေးကျောင်းနဲ့အထက်ကတိထက်တန်းကျောင်းမှာဖုတ်ပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်ဇွန်လ15ရက်နေ့ဒီကနေ့နေ့လယ်12နာရီဝန်းကျင်ကပောက်ကွဲခဲ့တာဖြစ်ပြီးစက်ပြင်းစေးကျောင်းမှာဖုတ်ပေါက်ကွဲပြီးတဲ့နောက်3မိနစ်ဝန်းကျင်ခြားကနောက်ထပ်အထက်ကတိကျောင်းမှာဖုတ်ပေါက်ကွဲခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ကျောင်းဝင်းထွေးမှာပောက်ကွဲခဲ့တာဖြစ်ပေမဲ့အဲ့ဒီဖုတ်ပေါက်ကွဲမှုနဲ့ပတ်သက်လို့ကျောင်းသားတွေတော့ထိခိုက်ဒဏ်ရာရရှိတာမျိုးမရှိသလိုကျောင်းတွေကလည်းထိခိုက်ပျက်စီးခဲ့တာမရှိဘူးလို့ဒေသခံတွေကဆိုပါတယ်။ဖုတ်ပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတဲ့နောက်ပိုင်းနေ့လယ်2နာရီဝန်းကျင်မှာစက်ပြင်းရဲစခန်းမှာထပ်မံတိုက်ခိုက်ခံခဲ့ရပြီးစနပ်တိခတ်တန်ဆယ်ချက်လောက်ကြာကရက်စကန်ဒီနာကဆိုင်ရွယ်အလုံးကပြလိုက်ကြပြီးမုတ်ဟုတ်တစ်မျိုးလုံးလူသွားလူလာမရှိတော့ဘူးလို့ဒေသခံတွေကပြောပါတယ်လက်ရှိမှာတော့အဲ့ဒီဖြစ်စဉ်နဲ့ပတ်သက်လို့ဒေသခွဲစီကလုံဆောင်နေဆိုတာမသိရှိရသေးပါဘူးရှင်စကိုင်းတိုင်းတွင်းကမြို့နယ်တစ်ခုမှာ NUG ဆိုရပညာရေးဝန်ကြီးဌာနကဦးဆောင်ပြီးမိုးရသည့်အကစားတိုင်ပွဲပြုလုပ်ကျင်းပနေပါတယ်မောက်တူတင်ဆက်ထားပါတယ်ရှင်ဟုတ်ကဲ့ပါ
မြို့သားညီညွတ်ရေးအစိုးရ NUG ပညာရေးဝန်ကြီးဌာနရဲ့စကိုင်းတိုင်းစာတင်ကျောင်းများမိုးရွာဒီအားကစားပြိုင်ပွဲကိုရင်းမပင်ခရိုင်တွင်းမှပြုလုပ်နေကြတာပါကျွန်တော်တို့ဒီအားကစားပွဲကြီးမှာကျောင်းသားတယောက်ဟာကာယညာနာဇာတိတာဆိုရဒီဇာတိတာဒီကမန္တန်ကြီးသုံးရက်ဒီကျမကြီးရေးကြီးတာဘူးဘာပဲလုပ်ချင်လုပ်ချင်ဒီကျမကြီးပေါ့မှာအားကြောင့်ကျမကြီးနဲ့အားကစားဟာဆက်ဆက်နေတာဖြစ်တဲ့အတွက်ကလေးတွေကစာကြီးပဲအများတန်းသင်နေလို့လည်းမရဘူးလေသူစာဆိုတာလူသားတစ်ယောက်ရဲ့ဖတ်နိုင်မှုစွမ်းရည်လူ့ဘဝဆိုမမြင်နိုင်မှုစွမ်းရည်တစ်ခုတော့ကိုစစ်ဆေးတာပေါ့ဒီကျွန်တော်အကျင့်တိုင်းကစီလုံးပူပေါင်းဆောင်ရွက်တတ်မှုဒါကြောင့်ဒီကိုစိတ်ဓာတ်ကြီးခုပြည်သူပြည်သားချင်းချင်းခုရောရောသားချင်းချင်းခုမျိုးနွယ်ချင်းမျိုးနွယ်သားချင်းချင်းအပေးယူမြမြတတ်တာခေါ်ဆောင်နိုင်မှဒါကြောင့်တို့ကအောင်မြင်မှုပြည့်စုံရတာကိုအားကြောင့်တို့တို့ဒီစိတ်ဓာတ်လေးတွေရရှိအောင်တို့ဒီအာကစားပွဲလေးတွေဒါကြောင့်ပြင်ပရခြင်းဖြစ်ပါNUG မြို့သားညီညွတ်ရေးအစိုးရရဲ့ဖက်ဒရယ်ပညာရေးကိုအကောင့်ထဲပေါ်နေပြီးတင်ကြားရေးပြင်အခုလိုကျမ်းမာတန်ဆွမ်းရေးအားကစားပွဲတွေကိုလည်းပြုလုပ်နေတာလို့ဆိုပါတယ်တော်လိုင်းနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကဒီ NUG ရဲ့လမ်းညွှန်ချက်အတိုင်းကျွန်တော်တို့အောင်ကိုအောင်ရမယ်ဆိုတော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ရှိပါတယ်ဗျဒီအောင်ကိုအောင်ရမယ်ဒီကျွန်တော်တို့ဒီပညာရေးဂျာဒီဂျာကလပညာရေးမှာလည်းကျွန်တော်တို့ကဒီစစ်ကျွန်ပညာရေးကိုလုံးဝလက်မခံဘဲနဲ့ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့အနေယူကြီးရဲ့ဖက်ဒရယ်ပြည်ထောင်စုဖက်ဒရယ်ပညာရေးစနစ်ကိုပဲလိုလားတဲ့အတွက်ကြောင့်ကျွန်တော်တို့ခုလိုကြိုတင်ပြီးတော့ပြင်ဆင်ပြီးတော့အဲဖွင့်လှစ်ဒီပညာရေးတွေမှာဖွင့်လှစ်ကြအရင်ဖြစ်တယ်ဗျအခုလို NUG အစိုးရပညာရေးအားကစားပြိုင်ပွဲတွေကိုသခိုင်းတိုင်းအတွင်းကတခြားမြို့ရွာတွေနဲ့မြန်မာပြည်လုံးမှာလည်းပြုလုပ်သွားမယ်လို့ပြောဆိုခဲ့ကြပါတယ်ခင်ဗျာကျွန်တော်မောင်တူးပါရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသစစ်ဆိုင်မြို့နယ်စိုက်ခေါင်စံပြကျေးရွာမှာကျင်းပနေတဲ့ရိုးရမီလုံးလူဖိုင်ပွဲပြီးဇွန်လ14ရက်နေ့ညပိုင်းကပအိုးပြည်သူစစ်တပ်ဖွဲ့ PNO PNA ဝင်တအုပ်ဖြစ်တဲ့ထွက်ကောဝိဒဖြစ်ခတ်လိုက်တဲ့တနတ်ကြီးဟာပွဲကြည့်လာတဲ့အမျိုးသမီးတအုပ်ကိုထိမှန်ပြီးအသက်အန္တရာယ်ဆွေးရင်ရတယ်လို့တင်ရရှိပါတယ်မီလုံးပွဲမှာစကားများရန်ဖြစ်ကြတဲ့လူနှစ်ယောက်ကို PNO အဖွဲ့ဝင်ထက်ကောဝီဒါကဆဲဆိုပြီးတနက်နဲ့ဖြစ်တာဖြစ်တဲ့သူကိုမထိပဲဝဲလာလေတဲ့အမျိုးသမီးတဦးရဲ့လက်ပြဖို့ထိသွားကြောင်းဒေသခံတဦးကဆိုပါတယ်စစ်ကောင်စီတပ်လက်အောက်ခံ PNO ပအိုးပြည်သူစစ်တပ်ဖွဲ့ဝင်ထက်ကောဝီဒါဖြစ်လိုက်တဲ့ကြည်စံထိမှန်လို့ဒဏ်ရာရရှိခဲ့တဲ့အမျိုးသမီးဟာလက်ရှိတောင်ကြီးမြို့ဆက်ဆံထွန်းစေယုံမှာစေဝါကုသမှုခံယူနေရတယ်လို့သိရပါတယ်ရှင်စစ်ကောင်စီကကျင်းပဖို့ကြိုးစားနေတဲ့2023အထွေထွေရေကောက်ပွဲကိုစတင်ဖို့အဖွဲ့ပေါင်း30ကျော်ကဇွန်လ13ရက်နေ့မှာထုတ်ပြန်ထားပါတယ်။အဲ့ဒီအဖွဲ့တွေထဲမှာရပ်ဘက်အဖွဲ့တွေ၊နိုင်ငံရေးပါတီတွေ၊တပိတ်ကော်မတီတွေ၊တပိတ်တပ်ပေါင်းစုတွေပါဝင်ပါတယ်။ထုတ်ပြန်ချက်နဲ့ပတ်သက်လို့တပိတ်ခေါင်းဆောင်တဦးဖြစ်တဲ့ဒေါက်တာတေစာဆန်းကို GPP သတင်းတောက်ချက်အောင်ကမေးမြန်းချပါတယ်ရှင်။စစ်ကောင်စီကလုံးမဲ့2023ရွေးကောက်ပွဲကိုအဓိကစန့်ကျင်ရတဲ့အကြောင်းလေးအရင်ဆုံးပြောပြအောင်ဗျ။ဟုတ်ကဲ့ပါခင်ဗျ။အဲ့တော့ဗျဟိုပထမဆုံးပြောဆိုလာကတော့ကျွန်တော်တို့ဒီပြည်သူတော်လှန်ရေးရဲ့အစောပိုင်းမှာကလေးကဒီကျွန်တော်တို့စစ်တပ်အလို့ကျရေးဆွဲထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဆိုတာကိုကျွန်တော်တို့ပြည်သူလူထုစံနာနဲ့အညီပြည်သူအားနဲ့ကျွန်တော်တို့ဒါချက်သိမ်းခဲ့ပြီးဖြစ်ပါတယ်ခင်ဗျ။နော်။အဲ့တော့ပြောချင်တာကဒီစစ်တပ်ကိုတဆိုးရှည်စေမဲ့စစ်အာဏာရှင်စနစ်ကိုအလုံးရှည်စေမဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုဖျက်သိမ်းပြီးဖြစ်တဲ့အတွက်2008ဥပဒေအောက်ကဒါဆောင်ရွက်ကျင်းပမယ်ဆိုတဲ့မိတိဒါရွေးကောက်ပွဲမဆိုနော်2008အောက်မှာရှိတဲ့မိတိနော်ဖွဲ့စည်းမဆိုကျွန်တော်ဒါဒီကျွန်တော်တို့နော်ဒီရွေးကောက်ပွဲတွေကိုကျွန်တော်တို့ကဒါလုံးဝဒါလက်မခံနိုင်ရခြင်းလည်းဖြစ်ပါတယ်ခင်ဗျနောက်တစ်ခုကတော့သူတို့ဒီဆောင်ရွက်မဲ့ရွေးကောက်ပွဲဆိုတာကတကယ်နော်ဖြူစင်နဲ့စေရနာမြေတားနဲ့ဆောင်ရွက်တာမဟုတ်ဘူးလက်ရှိအချိန်ဒီမှာနော်နိုင်ငံရေးအရာစစ်ရေးအရာနိုင်ငံတကာရေးအရာအရာစီးပွားရေးအရာစသဖြင့်အထက်ထက်ကအကြအတဲပေါင်းစုံစိုက်ရောက်နေပြီဖြစ်တဲ့အကြံဖက်စစ်အုပ်စုအနေနဲ့သူ့အတွက်နော်ဒါ top box တစ်ခုအနေနဲ့ဒါရွေးကောက်ပွဲကိုဒါဆောင်ရွက်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့နော်ဒါကိုလုံးဝပြည်သူလူထုအနေနဲ့လက်မခံဘူးဆိုတာကိုအရင်ဆုံးပြောလိုပါတယ်ခင်ဗျဟုတ်ကဲ့ပါဒီလိုမျိုးစန့်ကျင်မယ်ဆိုတော့ကိုတို့လိုတော်လိုင်းအင်အားစုတွေအနေနဲ့ဒီရွေးကောက်ပွဲမဖြစ်မြောက်အောင်ပေါ့နော်လက်တွေ့လှုပ်ဆောင်မှုအပိုင်းမှာရောဘာတွေလုပ်ဖို့ရှိလဲခင်ဗျတို့ကရေကျွန်တော်တို့ပြည်သူလူထုတရေလုံးက
အကျန့်ဖက်စေအုပ်စုကိုလည်းเนาะအစိုးရတည့်ရဲ့အဖြစ်လက်ခံထားခြင်းမရှိသလိုစေအုပ်စုကဆောင်ရွက်နေတဲ့အရာအလုံးကလည်းလုံးဝတည့်ရဲ့ဝင်မှုမရှိပါဘူးလူမှုကိုကိုးစားပြုမှုမရှိဘူးဆိုတော့အင်မတန်ထင်ရှားပါတယ်ဒါကြောင့်ယခုသူတို့ဆောင်ရွက်ဖို့เนาะ調査နေတယ်ဆိုတော့2023ယူကော့ပွဲဆိုတာကိုလည်းပြည်သူလူထုတည့်ရဲ့လုံးဝတာเนาะအတိမတ်ပြုခြင်းပူပေါင်းပါဝင်ခြင်းရှိမှာမဟုတ်ဘူးဆိုတာအင်မတန်သိကြပါတယ်ခင်ဗျာဒါကြောင့်လူထုပါဝင်မှုလူထုပူပေါင်းမှုမရှိတဲ့ယူကော့ပွဲဆိုတာเนาะဘလုံးမတာလက်တွေ့မှာဖြစ်လာနိုင်စရာအကြောင်းလဲအလုံးဝတာမရှိဘူးဆိုတော့ကျွန်တော်တို့ကြိုတင်ချိန်ရှားပုံစံပြီးသားလဲဖြစ်ပါတယ်ခင်ဗျဆိုချင်တာကတော့ကျွန်တော်တို့ပြည်သူလူထုကဒီအကျန်းဖက်ဆဲအုပ်စုရဲ့နှဲ့ကွက်ကိုဒီထောင်ချောက်ကိုကျွန်တော်တို့ကတော့ကောင်းကောင်းကြီးနားလည်သဘောပေါက်ပြီးသားဖြစ်တယ်လို့ပဲကျွန်တော်ကပြောလိုပါတယ်ခင်ဗျလက်ရှိအနေအထားမှာကျွန်တော်တို့တော်လိုင်းအင်အားစုတွေဘက်ကကျွန်တော်တို့နည်းမေးစုမထားမှုကအများပြားရှိနေပြီနော်အဓိကဆိုရှင်းစကိုင်းအဲရှင်းစကိုင်းဘက်ရဲ့ကျွန်တော်တို့ကရင်ဒီဘက်ကရင်ဘက်ပေါ့နော်အစတရားဖြစ်အသီးသီးပေါ့နော်ဒီစိုးမိုးထားတာလည်းရှိတော့ဟိုသူတို့ယူကောက်ပွဲကဖြစ်နိုင်ပါမလားတပီလုံးလွမ်းချုံတဲ့ယူကောက်ပွဲဖြစ်နိုင်ပါမလားအခုအနေနဲ့ဘယ်လိုသုံးသပ်လဲဟုတ်ကဲ့ဟုတ်ပါတယ်ခင်ဗျခုကျွန်တော်တို့ဒီຫນွေဦးတော်လန်ရေးမတိုင်မီကလေးကကျွန်တော်တို့ဒါတိုင်းရင်းသားတော်လန်ရေးအဖွဲ့အစည်းတွေပေါ့ EAO တွေနော်စိုးမိုးထွင်ကြောက်ထားတဲ့နယ်မြေတွေလည်းကျွန်တော်မြန်မာနိုင်ငံမှာအများကြီးရှိသလိုကျွန်တော်ຫນွေဦးတော်လန်ရေးအခုလက်ရှိတော်လန်ရေးဖြစ်ပွားပြီးတဲ့အချိန်မှာလည်းကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အတူတော်လန်ရေးနော်ပတ်တော်သားတွေကစုံမို့ထားတဲ့နယ်မြေတွေထိမ့်ချုပ်ထားတဲ့နယ်မြေတွေတုတ်ရှားနေတဲ့နယ်မြေတွေလည်းဒါကျွန်တော်မြန်မာနိုင်ငံအနှံ့အပြားမှာကျွန်တော်တို့နော်အကျေဝန်းများစွာရှိနေပြီဖြစ်ပါတယ်ခင်ဗျ။ဒါကြောင့်ပြောချင်တာလက်ရှိမြေပြင်နယ်မြေစုံမို့မှုအနေထားအရာရောပြည်သူလူထုရဲ့နော်တော်လန်စိတ်တော်လန်သွေးအရာရောကလည်းဒီ2023ယူကော့ပွဲဆိုတာနော်ဘယ်လိုမှကျွန်တော်တို့ဒါလက်တွေ့ကြတဲ့နော်ဖြစ်နိုင်ခြင်းနော်ရှိတဲ့အရာမဟုတ်ဘူးဆိုတာကိုကျွန်တော်တို့ကမြေပြင်အနေထားအရာလည်းတို့လို့ရတယ်နောက်တစ်ခုကကျွန်တော်ခုနပြောသလိုအကျန်းဖက်စေအုပ်စုလက်ရှိအချိန်မှာစိုးမိုးနေတယ်ဆိုတော့မြို့ပြတွေဒေသတွေမှာတောင်မှအဲ့ဒီဒေသခံပြည်သူတွေကဒီ2023ယူကော့ပွဲဆိုတဲ့အပေါ်မှာဘယ်လိုမှလက်ခံယုံကြည်စရာပူပေါင်းစရာအကြောင်းလုံးဝမရှိဘူးလို့ပဲကျွန်တော်ကပြောလိုပါတယ်ခင်ဗျဟုတ်ကဲ့ပါလက်ရှိဒေါ်လာရေးကာလကကျွန်တော်ဒီနေ့ကြော်ကြာလာတော့ဒါပြည်သူတွေကလည်းကျွန်တော်တို့တော်တော်လေးကိုပန်းလာကြတာရှိတယ်ပေါ့နော်โอ้ดีหลู่ดันเนี่ยหลู่ออเนาะจะတော့တကယ်ဟိုမြေပြင်မှာရှိနေတယ်အဓိကဆိုရင်စကိုင်းဘက်တို့ဘာလို့ဆိုတော်တော်လေးဟိုတို့ပန်းလာကြတယ်ဗောနော်ဆိုတော့ဒီလိုမျိုးဟိုဒုက္ခရောက်နေကြတဲ့ပြည်သူတွေကိုကိုယ်အနေနဲ့ဗာများအပေးစကားတွေပြောခြင်းသေးလဲဗျဟုတ်ကဲ့တော့ဟောဗောကျွန်တော်နှစ်ခုပြောလို့ရပါပထမတစ်ခုကတော့အခုလက်ရှိလည်းပဲကျွန်တော်ကိုယ်တိုင်လည်းဒီကျွန်တော်တို့တော်လန်ရေးမှာเนาะတက်ကြသပါဝင်တဲ့ဒေတာတွေအတွင်းဗောရှိနေပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ပြည်သူနဲ့အတူစီတော့ပြည်သူတွေစီကဗာတိရတယ်လဲဆိုတော့ကျွန်တော်တို့မှန်တယ်တော်လန်ရေးကတော့အော်ခက်ခဲတယ်ပင်မနဲ့ဆင်းရဲတယ်ပေါ့ဗျာဒုက္ခရောက်တယ်ပေါ့နော်သို့တော်လည်းပဲဓာရီတီကျွန်တော်တို့နော်တော်လန်ရေးတည့်ကိုဆယ်ရွက်နေခြင်းဖြစ်တယ်ကျွန်တော်တို့ကပန်းခင်းလန်းကိုရှောက်နေတာမဟုတ်ဘူးတော်လန်ရေးခရီးချင်းကိုရှောက်လန်းနေတယ်တော်လန်ရေးခရီးမှန်တယ်များအခက်ခဲဒုက္ခပင်မစီချီတယ်ဆိုတာကိုကျွန်တော်တို့ပြည်သူလူထုကဒါကောင်းကောင်းကြီးကိုနော်ကျွန်တော်တို့ဒါနားလည်သဘောပေါက်လက်ခံထားပြီးသားဖြစ်ပါတယ်ခင်ဗျာနော်ဒီပွဲကလည်းပဲကျွန်တော်တို့ဒါပြည်သူမဟုတ်ချနိုင်ပွဲပွဲဖြစ်တယ်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာနှစ်ပေါင်း80ကျော်အာဏာရှင်စနစ်လို့ဆိုုံနေဟုတ်ကျွန်တော်ကြုံခဲ့ပြီးပြီဒီတစ်ခေါက်ပွဲကတော့ဒီကျွန်တော်တို့အာဏာရှင်စနစ်ရဲ့ဂိုင်းဖြားဂိုင်းနာကိုတော့ခုတ်မှာမဟုတ်ဘူးအမိကနေတူးတဲ့ပွဲဖြစ်တဲ့အတွက်ပုံပြီးတော့အားဆိုင်ရမယ်ပုံပြီးတော့ပင်မမယ်ဆိုတာလည်းကျွန်တော်တို့ပြည်သူတွေကကောင်းကောင်းကြီးသဘောပေါက်နားလည်ပြီးသားလည်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြည်သူတွေကိုပြောဆိုတာကတော့ကျွန်တော်တို့နော်လုံးဝသွေးမေးဘူးသွေးမကြောင်ဘူးသွေးမပွဲဘူးဆက်ပြီးတော့အားဆိုင်ကြမယ်ကျွန်တော်တို့အားပုံယုံကြမယ်ကျွန်တော်တို့ဂိုင်းလူတွန်းကြမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ပန်းတိုင်ကျွန်တော်တို့လိုချင်တဲ့အရွေးကိုမြန်မြန်ကြောက်မှဖြစ်တယ်ကျွန်တော်တို့တော်လန်ရေးခရီးတစ်ခုကိုချစ်တက်နေတာဖြစ်တဲ့အတွက်အရင်အနည်းကြီးပေးဆက်မှုတွေနော်ခက်ခဲတွေပင်မဒုက္ခတွေကတော့ရှိမယ်ဆိုတာလေကျွန်တော်တို့ပြည်သူလူထုကဒါကောင်းကောင်းကြီးနားလည်သဘောပေါက်ထားကြဖို့ပဲဖြစ်တယ်လို့ကျွန်တော်ပြောလိုပါတယ်ခင်ဗျဟုတ်ကဲ့ပါကုလစာဆန်အခုလိုမျိုးပြည့်ပြည့်စုံဖြေကြပေးရကျေးဇူးတင်ပါတယ်ခင်ဗျာလေပိုင်းဂျီနီပရိုမျိုးမှာအသက်6နှစ်အရွယ်မိန်းကလေးဆိုလိုမီယာရူဟာအသံဖက်ဆက်ရီကော်ဒါကိုဖွင့်ရင်းရုရှားတပ်တွေကိုခုခံနေတဲ့ယူကရိန်းစစ်တပ်အတွက်ရမငွေရှာနေတဲ့ရုပ်သံတစ်ခုလူမှုကွန်ရက်မီဒီယာပေါ်ရောက်လာပါတယ်။ကောင်းချူပီယူကရိန်းလံကိုချုပ်ထားတဲ့မိန်းကလေးဟာယ
ูเครนตั้งส่งจีวายกาลูชกายูโรวิชันจะเวมานายาทาร์เรตเชนสเตฟานิอาโกคุยนชอบยิ่งเข้าวะนักการศึกษาที่มีความรู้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 นักเรียนมีเข่งเกษียณอายุตาไรจัดเรียนฐานะกบจบเขวารีเซ็มเม็กซิโกนักเรียนเนี่ยคว้าจีนคู่เนลามูโกการจบพิเศษยามาเชมิเอโลสามตินเอโลอเมริกันยาดิบดูสายาทูตันจแมนจงแกริกาสุนัขสเลียอิงการีมาจบจากเขวารีจากูมีเนสเซนโลสามโบเยจีเนบิโลเลจงแกริกาเม็กซิโกตำรวจแอนเดรสแมนูเรลโลเปสโอบราโดเน่ด้วยสบีน้ำมาเจ้าตัวราบะจีดร์กว่านักสังหารนางเงียบยาวจีซองซีไว้นางเงียบชิดเม็กซิโกมาตามวันชิจาวเลเป้พบจ้าปีนักเชนเนสไว้เองกูพันดีทัลโลติโบโบแต่บ่าวอีมีด้วยพ่อเจ้าหูกูมีมังชูจ้าเขวาร์เร่ and I think the temperatures around the planet the fires the droughts the challenges โอบราโดฮะยาดิอุดุชัดเจนเน่ปัตตาปีสุนิมุมาเล่นเนี่ยคดีกูอบจิตวาจังแกดีกาเจ้าชาเทวาเรชิมมิชูพลีสมาโฟโต อาณาเป็นวิกาชอบยันเนี่ยเย็บอดรีเปเจตียายาลิสเซนมาอดรีเปเจกูตันนิลานีสุนัขสตอยมาเนี่ยเนี่ยตัดเตะวิดีโอพี่ยอดแต่งเพลงอยู่ชานายเทวาเรอเมริกันนั่งชิคาโกเนี่ยชาติตาริมาตันนิลานีเนี่ยเนี่ยบังกาโมดิทันสวายาราลีเดียนจ้าจางโมจูปิจานเนี่ยสีละดาวเอจวยสีเปเจชกยันชาวาเรยูโรยงานีจัลลันโอโอดันวิพีบีเชมเจเนมูไนจางโอสีเปเคเรโลมิตาชานาจางวันชิดูเรกาเจวาเรชิมอีการากวานังยามารัชชาตะเพรโกเล็กเช่นติจากเพื่อนจูทาเรเซซูเนตคูจาเมดิกรีเตียโกนิการากัวคุงเรนลุตโตกสุนัขสเลียงงานิมาตัดจันทร์ชัดูไลปาร์เรจีเมย์ดีกรียานิการากัวสิจันเนจูปิซิเฟย์เยบิมาคินเลโบรัสเซียสิตามิอาตงเซโกสุไลเตียมาพิซมาตงเซติเอจูนนิการากัวนังยันเทโกวิยาพิจุชาวาเรตมราเจเนียโอจิกากายูเครนโกจิโจจักไคเตรัสเซียตมราบลาดิมาปูตินโกชักขันเคราพิบีดีโลสอบเจเจชามเอโลมิโอลินชาปีดาบาประชาชนกันไปยุ่งยินตันจากากุลาสอบไปมาที่สอบเจเจกูกงจุกเขวาริชิมอาร์เจนตินาเฟดเรย์เจ้าเฟฮาสุนทรสเลียอิงกาเนกาเวเนซุเอลาเลจังไปอัมพีชาลีวันนั้นเวกูเนควีปิชาเร่พอเจเจกูวิ่งเอาซีเนียเคปีเซลฟอนสัชิลองเน่ชับเล็กคุณครูโกตินเซเขวาร์เร่ดีซีเนมูโกอายุจะเฉยมาคะแนนที่ซีซาชิฟาซาเซ็นเตอร์โฮเทลมาลูกสาวเขราวาอาร์เจนตินาฮาอิรันเน่ใช้เสื้อสีเหลืองสุดเลยยังโกจะจับคู่ไปทาปีน่าวเขาจะซื้อเซมูโกเชื่อเสื้อลูกสาวยามาจิกาตัวเจ็บเช่นไหนเน่สักที่สีเหลืองโกตินเซราลูสุวาร์เร่เดี๋ยวดูจีฮาที่ส่งสัญญาณเสมาโกยูโรเย่ไซบาร์มุกเย่ยัดเข้าเย่เล็ดเช่อาชาวาเร่อิรานังเกนเน่เชื่อสมุชิเร่เวเนซุเอลาโอเอ747ตุนจิลีฮาเม็กซิโกนังเกนกันเน่ก้าวไซบาร์เรติสังลาบีสุนัขชาวยากาโคโรบาลิซิมาสินเตคเฮวาเรชิมเจ้ากลุ่มยูเนปาร์ตี้โบกอมจีนั่งเงียบอยู่รอเพื่อเวียนเจชีฮาอเมริกันยุติลงจอยจัมเป้เจ็คสุเลบันเน่ลูซิเบอร์นั่งเงียบมาตินิลานีกาด้วยส่งเขวาร์เร่เจ้าอเมริกันสั่งยืนเน่แต่ชาวปงสุยเซียกิซาริโก้เพื่อเล่นจุดบอลสองปีเน่เน่เร่จูมูเน่สุนุ่ยเขจาร์เอลูไรจาร์ตินชานากาสุนลาสเลียมาซินเขมาร์เร่นั่นงั้นจีเกอร์เรย์ยืนจีเรดบอร์ตุนิเชโกไลนาโบที่ด้วยสัตว์มูเน่สุนเวมูโดมิโบทั้งเล่มูเน่ตัวจำมูลเวมาริโกโชชาโบเน่พวกเราหมู่ยังโกสินเดจ้าซิมันคังเวโบแต่เพื่อสโลงาบอร์ตุเคจาวาเรชิม
บ้าสันนิษฐานจะเดี๋ยวกันเดี๋ยวพิชิมุนั่งเงินก็เส้นเนี่ยที่รู้เส้นเรื่องมาเยี่ยมสังเกตจับบุกบ้ากงตัวเย่พ่อจีดูดีโอเย่หัวใจมุจูอังกฤษอุคุณจูเวลากาตินิกเนี่ยมาเจ้าไล่ไปสุดสัปดาห์นั่งเงินจีนีบานยูกาดูดีโอทนาจงมาจีนไปสมัยเจ้าวุ้นจีเซนีลากันเย่พ่อเวลีพ่อไม่คุ้มหาตัวเจ้าไล่จับว่ารัสเซียยูเครนปริปักบ้าวีเช็ดตรงเนี่ยฮะกบ้าสันนิษฐานเส้นหงแล้วตัวมันจะสิ่งใดจางยินดีรู้เลยตัวเจ้าว่าเลยมันนี่ก็มีลากาเช็ดสายเองกบ้าจงเสียหางาเสียชาวยากันหงจะลาบีก็ไปตีเนี่ยอารมณ์เย่จิ้มยาเส้นหงาต้องเสียยากันหงนี่บ้าจะลาเขียวว่าพี่ว่าสิ่งใดก็จันทร์จะจันทร์เพื่อจะง่ายใจน้องจะลานี่เรลูซาตาเย่ขานเนี่ยสักอยู่เอฟเอจีเอฟเอโอกาเจ้าว่าเร่ที่ก็ซาตากงเวจิปุยามารัสเซียเนี่ยยูเครนก็อิมจันเย่ป่าเรลูอุกุจูเวลากาตาเปียโซว่าเร่ที่เรื่องเส้นเนี่ยนังเงินก็เส้นมาเย่ยูมุมชี้เย่วิงวินเนี่ยนังเงินด้วยฮะก็ใส่เด็กเจเนโกยินสายอะไรเมลูเลตุกัตรีเปกเฮวาเรชิมกรีนังแกงกันอยู่แล้วก็ชิฮองพยาจังที่สาวเย่น้าโจปะกันนี่สตรอเบอรี่ยองซูเปอร์มูฮาอิงกันนี่สุนัขสลีย์มามีเจ็ดเขวาร์เร่ลายเอ็ปปะแล้วก็กบานเนี่ยนิจงมาชีเร่ค่ะปมันลาดิเทปโอจีบีเจ้าป่านี่โลดินเนี่ยจุดยามยาวซูเปอร์มูพิลาเขราบะเป็นมีโอจังเบ้กันอยู่แล้วมาชีเร่โพเซจงพยาจังเย่สเตนเจ้าแต่ยาวโอลายองชาจานี่เขวาร์เร่โมเลวตานักขันเน่สักอยู่ในสายยินยงเจ้าซาออร์ฟาร์มัสออร์มานักเอียอเมริกันชาเนตไดมาริกาลาบินเนริโกเนเมริเปชาวาเรซูล่ามาสตรอเบอรี่ดีรูเอยิมเฮลิชิโลซูล่าเอลาบิโกสตรอเบอรี่ซูเปอร์มูโลเนเมเปชาวาชิมลิฟท์ผู้เต้นสีจังสวยลักเฮรากาสุพลาเรียอยู่ชนะเจ้าพิจิตรโลเบฟิกาการ์เนจังสวยลาเร่ใต้เสมูเต้ชาวอินโดนีเซียพิจารณาเร่อพยพนักแสดงชีอุรุกวัยเลี้ยงเส้นใต้เสมูจ้าลิฟท์ผู้เต้นอ่ะกันอุปังชาวเซเลดันปีเชียมาพิบีสัตว์สาวีบอมูจีบีปังชิเซงอาจันชีชิลานายมาเร่ลิฟท์ลูกค้าปังจะเต้นลีดาวเน่ชาวเนสซาโจชูโซปีเรน่ามาลิฟท์ผู้เต้นเนจูสุพลาเรียนยาจียาอยู่ตัวเช่นเจ้าชาวเวนูเนสกับเจ้าตัววันเร่ในปัจจุบันโลกจีมาเร่ที่จะเต้นสีโก้พยองเชลาเคียโลลุนจีเน่เกาอยู่มีเจ้าในปัจจุบันโลกจะเป็นในเนกซาฟูตโลแชมเปี้ยนลีกเวสินเรียนยาจีเล่จีเก็บบูเจ้าเนกซาบงกาตุเนอเวมาพิจารณาจีโก้พยองเชลาเช่นเจ้าเห็นจุกกาสุพลาอามีผู้เรียนอยู่เช่นโลกพิบีในปัจจุบันจูสุพลาเรียนยาจียาอยู่ตัวเช่นเจ้าชาวอินโดนีเซียเจ้าว่าเร่นูเนสฮาปิกเรียดีกาโปรตุเกสคลับเบนฟิก้าจ้วยสุสุบาลิเซตบัวมาต้องเสลีโกชีตัวอยู่ในเขวาเรชิมอาเซนเนสปาติโนฮาลียูไนเต็ดบราซิลยูเอซีราฟิเนียโกคอยูไนโบอัพยังไซน์จูบันดีว่าเร่อันเป็นเส้นงานที่จังหวัดได้เสมอโกบาร์เซโลนาก็เลยคอยอยู่บนเส้นทางสาขาเรื่อยๆปางงานเส้นงานเดินยังช่วยเจี๊ยบเชียร์ในนาจาวและชอบตัวบีโลที่แอตแลนติกเรียมาพบจาวาร์เร่ลีอยู่ในใจเต็มหาอาศัยเนเน่สปาร์ติโนจัจจ์และไม่ไปชาบีแต่มาชาร์เร่ยังช่วยเจี๊ยบในเนี่ยเต็งโกและแข่งสินสารตัวเมลุสุบาร์เร่ราฟินยาฮาอุปการจะเบิกสารเช่นเส้นอาชีราจาวลีอยู่ในใจเต็มเย่เมื่อตอนจบกันแล้วจะกูเล่ไปชาทักเฮราบะพระพิญญาหานัทธรเสพจินิกาจิตติกลาวินเนสกานีลีอยู่ในจักรูเจ้าช่วยลาบีนาวในยามที่จู่มาสุสุบังชอบสักคนป่วยกษาบีสักคนกูตุยอยู่ในเขวาเรื่องดิบิโอมีตั้งใจยาชนะที่น่าสงสารในกุศลที่จะเป็นเคราะห์อารมณ์กุศลจะมาเรื่อง